ကျေးဇူးတော်ရှင်အေကမဟာပန္တိတမောဂုဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာတမယုံကြီးပေါ်တွင်နေ့ရက်17လ16ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသမတနာတုတ်အမှတ်1တရားတော်ရှင်ကျေးဇူးတော်ဘုရားသစ္စာတရားလောက်ပါလို့ကျေးဇူးတော်တိတ်တွန်းသစ္စာမသိတော့ရှင်ဟိုဘင်းနာပဲဆိုတဲ့တန်ခါကြီးကကျေးတော်ဘုရားလို့ခေါ်တယ် ပါတိအောင်လို့ပါမသိခဲ့တော့ပါဖြစ်ကြပါလိမ့်မသိခဲ့တော့သံဃာရှင်တယ်ဆိုတာကတရားကျောဥဒ္ဓဘုရားသိကြတယ်ဩော်ဒါဖြင့်ဒါကဓမ္မတို့ရှင်းအောင်မြင်တဲ့ပုဂ္ဂိုလ်ကပြောတာလားတက်တို့လည်းရှင်းအောင်မမြင်တဲ့ပုဂ္ဂိုလ်ကပြောတာလားဆိုတဲ့မေးခွန်းဟာထွက်လာတယ်အဲ့ဒါဘုရားမှာ အဲ့ဒါဘုရားမှာအတိတ်ကိုအားလုံးနိုင်တဲ့ဉာဏ်ရရှိအနာဂတ်ကိုသိတဲ့ဉာဏ်ရရှိသစ္စာပန်သိတဲ့ဉာဏ်ရရှိတော့ဉာဏ်ရရှိတဲ့ပုဂ္ဂိုလ်ကပြောတာအတိတ်ကသူနေခဲ့တာလေအကုန်ပြန်တွေ့လို့သိပါတယ်အနာဂတ်ကိုလည်းသတ္တဝါတွေအတွက်တွေ့ရရင်သိပါတယ်ကိုယ့်အတွက်ကိုလည်းသစ္စာပန်တွေ့ရရင်သိပါတယ်အဲ့ဒီလိုသိနာကသစ္စာပန်ကာလသုံးပါးသိပြီသိတဲ့ပုဂ္ဂိုလ်ကပြောတာပါ ကျေတဲ့ပုဂ္ဂိုလ်ကပြောတယ်ဆိုတာသိကြကြပါဘုရားအော်ကိုရောကြီးကခေါ်ကြတယ်လို့ခင်ဗျားတို့ကမျိုးသုံးနေနဲ့ရှားချက်ပြီးမသုံးလိုက်ပါနဲ့ကိုရောကြီးကပြန်ရှင်းအောင်မြင်လို့ပြောကြတာပဲဆိုလို့ရှိရင်ဘုန်းကြီးကမကြိုက်ဘူးတကားကြွေးဒီသာသုံးလာရတဲ့သူလျှော့ကြီးလျှော့ကြီးကိုသွားတော့မလို့ဆိုတဲ့အဲ့ဒီပါဘုရားကိုရောကြီးကလည်းရှင်းအောင်မြင်လို့ပြောကြတာပဲဆိုတဲ့တကားကသိတို့ပဲ ဒီလိုတဲ့နေကြတာပဲတဲ့ကျောင်းလိုလာကျက်လာအကက်ကျိုးစားလုပ်ပါမယ်ဆိုတဲ့အပန်းဆုံးမလို့လားကျောင်းလိုလာဆိုတာကဲခက်ကြီးဘုလားဝင်နေတယ်ဒီနေ့ပါပါဘုရားကြီးကရှင်းအောင်မြင်လို့ပြောကြတာပဲလို့ဒီကကျွဲတရားကျွဲတို့ကဒီလိုလေးမသုံးလိုက်ပါနဲ့နော်ဒီလိုသိလိုက်လို့ရှင်ရှင်ကုသကကိုရှာတဲ့ကျော့သေးကိုပဲနဲ့ကိုသိမ့်ပိုက်တော့မလို့ဆိုတဲ့အဲ့ဒီကရောက်ပါတယ် ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေကြီးခေါ်ကြတယ်ခေါ်ကြတယ်ခေါ်ကြတယ်လို့ဆိုတာခင်ဗျားတို့အတရားရှင်းလို့တဲ့အပန်းကိုချမ်းတယ်သူလျှော့မလို့ပြောလျှော့မလို့ဖတ်လာတဲ့အပန်းကိုဆုံးဖြတ်ချက်ချတယ်သူလျှော့မလို့ဖတ်လာတဲ့အပန်းဆိုတာသိကြဘူးလားအဲ့ဒါကြောင့်ယင်းလိုလိုနဲ့ကိုယင်ဝကိုနာနဲ့ထိုးတဲ့အပန်းယင်းလိုလိုနဲ့ကကိုယင်ဝကိုနာနဲ့ထိုးတဲ့အပန်းဆိုတော့ကိုယ်တို့ကကိုမဆက်ဆင်တဲ့အပန်းဒါကြောင့်ဓမ္မတို့အိမ်ကြလို့သူတို့ကမသုံးလိုက်ပါနဲ့ဘုန်းကြီးကလည်းဖရာတိုင်မှာဟောကြပါတယ်လို့ဟောကြပါတယ်လို့မသုံးနဲ့သုံးလို့ရှင်ကျော်သေးသူသွားတော့မယ်အပန်းသေးကြပြီတို့ကမလုံးနိုင်ဘူးဆိုတော့ပြန်ခဲ့တယ်တို့ကသာမသမီးနဲ့ရှိပွားရေးနဲ့ ကိုရာကြီးကဟောကြတယ်ဆရာကလည်းအလွန်ပဲရှင်းအောင်မြင်ပြီးပြောကြတယ်အတုလိုက်ကြီးကလည်းဆရာကြီးတတိသားဖြစ်တဲ့ကိုရာကြီးကလည်းတို့ဘောကဲတင်းမလို့ပြောကြတယ်လို့လက်သိထိုးတောင်ဒီရှာလေးချက်မသုံးပါနဲ့လို့ပြောလိုက်ဆယ်လျောင်ဒီရှာလေးတော့ကန့်ကွက်ပါလိမ့်မယ်လို့ဆရာကလည်းကြိုးတော့မေးဖို့မလိုဘူးကိုကဟောတယ်လို့သုံးလာရှင်းနေတော့ကြောင့်ကိုကြောင့်ကိုပြအောင်လို့ ဒီကိုရာကြီးကဟောကြတာဘုရားကအဋ္ဌိနာကပြုစုပါကာရမတိတိဟောကြတာဆိုတာကိုပုဂ္ဂိုလ်မသုံးနဲ့ရှင်ယောဂလိုလိုနဲ့ကိုယ်တက်ကကိုလျှော့ပြီးတဲ့ကာလငါဒီမလုံးနိုင်သေးဘူးဆိုတဲ့ဘက်ကိုလှည့်လို့သုံးတဲ့အခါဆိုတာကကျင်납ပါဘုရားသဘောပါဒါပြန်တရားဓမ္မသစ္စာမသိရင်သံဃာရှိတယ်မကွာဘယ်လိုဟော သစ္စာတရားမဟုတ်ပါသစ္စာမသိရင်သံဃာရှိတယ်မကွာလို့ဆိုတာ
ခင်ဗျားတို့သိသိဆိုင်ဆိုင်ရောက်ပါဒီတိုင်းတော့သစ္စာသိဖို့မေခွန်ကြီးခြေပိုင်းကနည်းနည်းပြောကြတာကတရားဓမ္မတွေသစ္စာမသိတဲ့ပုဂ္ဂိုလ်နဲ့သစ္စာသိတဲ့ပုဂ္ဂိုလ်အလွန်ခြားနာသစ္စာမသိတဲ့ပုဂ္ဂိုလ်တော့ဒီဘဝကသူတည်းမနေသေးရင်နောက်ဘဝလူကောင်းနဲ့ကောင်းဖြစ်ရင်တော်ရောတော်ရရဲ့ကြရောဘဝကောင်းကြရေးလောက်အောင်ပါပဲဆိုတဲ့ပုဂ္ဂိုလ်ကသစ္စာမသိဒီဘဝသူတည်းမနေသေးရင်လူကောင်းနဲ့ကောင်းဖြစ်ဖို့ဆိုတော့လူကောင်းနဲ့ကောင်းတဲ့နောက်ဘဝဇာတိကရမရဏလာပါလားလူကောင်းနဲ့ကောင်းပါရဲ့လားမပါတော့သစ္စာတွေလာမှာကိုသူမသိကြနဲ့ဒီဘဝကသူတည်းမနေသေးရင်လည်းဖြင့်ဖြင့်နောက်ဘဝလူကောင်းနဲ့ကောင်းဖြစ်အောင်ကိုကြိုးစားမှာပဲဆိုတော့ဇာတိကရအတန်ကောင်းသလားသစ္စာမသိကြပဲအတန်ကောင်းလို့အဲ့ဒါလူကြီးတွေလည်းဒီတိုင်းမှဆုံးပါပြီ။ဉာဏ်ဒီဘဝအယုတ်ဆိုးကြည့်တဲ့ဆင်းရဲသောကာမိဖြစ်နေတယ်။ဉာဏ်တော့ဘဝဒီတဲ့ဆုံးပါပေါ့။လူကြီးကလည်းသစ္စာမရှိတော့အဲ့ဒါနဲ့အယုတ်ဆိုးကြည့်တယ်လည်းပြောင်းအောင်ဆင်းရဲသောကာမိမှလည်းနောက်ဘဝဉာဏ်လို့အောင်ဉာဏ်ဒီကားလို့ဆိုလို့ချင်းလောဘလားဟာအင်းပြည့်တဲ့ကုသိုလ်တွေလောဘလားဆိုတော့ဟောတဲ့ပုဂ္ဂိုလ်ကလည်းသစ္စာမရှိဘူး။ဟောတဲ့ပုဂ္ဂိုလ်ကသစ္စာမရှိဘူး။နားတဲ့ပုဂ္ဂိုလ်ကလည်းသိတဲ့ပုဂ္ဂိုလ်ကလမ်းလေပြနေပြန်ပြီ။မသိတဲ့ပုဂ္ဂိုလ်ကလိုက်ပြန်ပြီ။မသိတဲ့ပုဂ္ဂိုလ်ကလမ်းပြ။မသိတဲ့ပုဂ္ဂိုလ်ကလိုက်နေပြန်။သွားပြီဒီကလေးက။သွားပြီလား။အဲ့ဒါကဓမ္မလေကိုယ်ဝိညာဉ်နဲ့ကိုယ်ရင်စဉ်းစားတော့မှာ။ဩတို့ရာလေးရဲ့ဓမ္မသုံးနှုန်းပြီးကာလ။အင်းကြီးလူကြီးကောင်းကြီးဆိုပြောတယ်ရဲ့လို့တို့ကချင်းကိုယ့်ကိုယ်စိတ်ကပြီးကာလနေလိုက်ကြ။အဲသူတို့ပြောတဲ့တရားကပြန်သစ္စာမသိတဲ့တရားဖြစ်သောကြောင့်တံတရာရှိပါတော့လားဆိုတာကိုယ်တိုင်တွေးကြ။ဒါကြောင့်လည်းမသိခင်ကကောင်းကောင်းကြီးလို့ပြောလို့ဒီသံမျိုးတွေတော့သုံးခဲ့တာပေါ့ဗျာ။သုံးတယ်သုံးရတယ်လည်းဒီကိုယ်သုံးကသစ္စာသိတဲ့သုံးလားမသိတဲ့သုံးလား။ဟောမသိတာကောင်းဆောင်တော့မလိမ္မာကနတ်ကလိုက်ပြီးခင်ဗျာဘဝကောင်းစားရေးဘဝပြည့်ရေးကိုမလုပ်ခိုင်းနဲ့ဘဝကောင်းစားရေးလုပ်လိုက်တဲ့ခါကျတော့ဆွဲပြီးလဲချောက်။ဒါကလိုက်ပြီးလဲချောက်ကြ။မင်းရောက်ချောက်ကြသွားတယ်ဆိုတာသဘောကျ။ဒါကြောင့်ဘုရားရှင်ကိုရမကြီးကသစ္စာမသိသိအောင်လုပ်ပါကွာ။သစ္စာမသိရင်သိအောင်မသိရင်သံဃာရှိတော့သံဃာဆိုတာကအပြောကြီးကသံဃာလို့ထူသလား။ဒုက္ခကမသေးတာ။သံဃာဆိုတာကဟုတ်ပြီဝတ်ပြစ်ပြီကာရကုညပြစ်ဆက်မှာလမ်းဆုံးပြီဟောဘုံနာကျက်ဖြစ်ပြီကုညပြစ်ဆက်လမ်းဆုံးတာသံဃာခေါ်တယ်ကဲဘယ်သံဃာကျက်ဝတ်ပြစ်ပြီကုညပြစ်ဆက်လမ်းဆုံးတဲ့သံဃာရဲ့ကျက်ဖြစ်ပြီကုညပြစ်ဆက်လမ်းဆုံးတဲ့သံဃာရဲ့ပိယစ်ဖြစ်ပြီကုညပြစ်ဆက်လမ်းဆုံးတဲ့သံဃာရဲ့ဒါကသံဃာပဲဒါကြောင့်ပဲသံဃာကျက်တယ်အဲ့တော့သံဃာရှိတယ်ဆိုတော့ယင်းနော်သေးသေးကြာကြာစဉ်းစားတော့ကဒုညပိယဆယ်လမ်းဆုံးတဲ့ဘဝကြီးဖြစ်ရတော့တော်တော့ပါပြီ။သံဃာအဖြစ်ဖြတ်ကြပါရော။ဘုရားသခင်ကိုရမကြီးအားတိုက်တွန်းဘုရားသခင်ကိုရမကြီးဒီသက်သက်ကဘုန်းကြီးကလည်းတိုက်တွန်းတော့ကြောက်။ဘုန်းကြီးတို့ကဓမ္မရှင်မှာသစ္စာမသိရင်သံဃာရှိတယ်ဆိုတာသိချာမှာပါ။သစ္စာမသိရင်သံဃာဆိုတာဘာပါလဲ။တော်ကြကြလို့ချင်းချင်းဓရမတို့အမြင်သူသမီးကြီးစစ်တန်ငယ်ငယ်120ကြီးလှဲ့တော့ဇာဘုရူလက်ကျင်လုံးမေးရင်လှဲ့ရတာဘာခေါ်ရမလဲဒါဖြင့်အဲ့ဒီပုဂ္ဂိုလ်တွေဘယ်နဲ့ရအောင်အင်းဒီသာတဲ့ကေဝတွေကြောင့်လှဲ့နေရပါလေမလုံးမေးလို့ရှိရင်ဘယ်လိုဖြေဆွတ်ကြပါဩော်ဒါဖြင့်
သစ္စာသိအောင်လုပ်လိုက်တာဆိုတာဒါကသိရဲ့တိုက်တွန်းရပြန်လေမင်းကွာတဲ့ဘုရားရှင်ကိုရမေကြီးကသစ္စာကိုငါအမှန်တမ်းမြင်ကျဲတဲ့ပုဂ္ဂိုလ်ကပြောတော့ကြောင့်အယုံကြီးတာယုံပြီးမင်းမှတ်ပါတော့ဆိုတဲ့စကားမှားလို့ရှိသေးတယ်အမြင်နဲ့အမှန်ကျဲနော်အမှန်တမ်းမြင်ကျဲတဲ့ပုဂ္ဂိုလ်ကမှားလို့အကြီးဆုံးမှားတာလေးကိုတရားဓမ္မတွေသစ္စာသိဖို့အရေးကိုဒီများတော့ကြီးကျယ်ရမှားတယ်ဆိုတာဘုရားတရားဓမ္မတွေအကျက်ခတ်ကြည့်ပါအမြင်ကျယ်တဲ့ပုဂ္ဂိုလ်ကပြောတယ်နော်မင်းတို့ကွာတဲ့တရားသောပုဂ္ဂိုလ်ကအမှန်တကားကသစ္စာသိခြင်းနဲ့တရားကျယ်တဲ့သစ္စာပြောတတ်တယ်ခွန်ကြီးကသစ္စာပြောတတ်တယ်ထားပါတော့တရားကျယ်ကသစ္စာမသိရင်သံဃာရှိတယ်ဆိုလို့သစ္စာသိအောင်ကြုတ်ပြောပေးပါလို့တောင်းမှန်တော့ဘူးသစ္စာသိတဲ့ပုဂ္ဂိုလ်ကရေးကြိုက်တယ်ဘုရားသခင်မတက်ကိုခမညာလမ်းဆက်300ခိုးမယ်နေ့လယ်လမ်းဆက်300ခိုးမယ်ညနေကျလမ်းဆက်300ခိုးခံရမယ်အလားဆက်900ခိုးခံပြီးမှခမညာကိုသစ္စာပြောမယ်လို့သစ္စာပြီးတဲ့ဘုရားရေးကြံထားတာတောင်းမှဘုရားသခင်ခံလိုက်လို့ဘုရားကပြောတယ်ဘလောက်ခိုးခံလို့လဲဆိုတာပေါ်လာကြခင်ညာသိပါဘူးဒီသာချက်900ထိုးတဲ့ဥစ္စာကွာတဲ့ဘုရားတခါသေးတာသစ္စာမသိလို့ဒုညဝိဇ္ဇာကျမ်းမှာအဲခဏဝတ်ပြည့်လို့ဗဇ္ဇတ်သေးရကျည့်ပြည့်လို့ဗဇ္ဇတ်သေးရပြည့်ပြည့်လို့ဗဇ္ဇတ်သေးရဒေဝတွေမျိုးမျိုးကြောင်းနေရမြေတွေပါမတွန်းနေမျိုးမျိုးကြောင်းပြီးခါတာသေဘောဝင်ရဒါရင်းနဲ့သာကသာချက်900ဟာတဲ့ဟိုကကိုယ်ရင်းကိုယ်သောမကဒီလိုရှိတဲ့ဒုက္ခတွေခံရမှာဖြစ်နေတော့ဘုရားခန္ဓာခံလိုက်กว่าအမှန်ချက်900ရာသိညနေသစ္စာသိမင်းကိစ္စပြီးတယ်ဆိုတော့ဘလို့ရေးကြည့်လို့ဘလို့အမြင်ကျယ်တဲ့ပုဂ္ဂိုလ်ကအမှန်ရေးကြည့်တာပြောတဲ့စကားပဲဆိုတာသစ္စာတန်ရေးပါဠိတော်မဟာဝဒတန်ရေးပါဠိတော်သိချလာတာဒါဖြင့်ဘုရားတော်မှာသစ္စာသိတယ်မသိတယ်ကွာသစ္စာမသိရင်ဘာဖြစ်လဲကဲအဲ့ဒီအမှန်ချက်900ဆက်လိုက်ပါကိုယ်သိကိုယ်သောမကကြီးရဲ့ကြီးရဲ့ဒုက္ခတွေတွေ့ရမှန်းလဲဆိုတော့ကျန်လမ်းချက်900ထုတ်ခံရတဲ့ဒုက္ခဘာမှမဖြစ်တော့ဘူး။ကျန်တယ်။သစ္စာကြီးရင်နဲ့ပထမသစ္စာကြီးရင်နဲ့ကျန်ရတဲ့သရဝပါကိစ္စဝိပဿနာပထမသစ္စာကြီးရင်ပါတဲ့သရဝပါကိစ္စဝိပဿနာသရဝိနေဝကုံသောပါရိစ္စပေတော့မှလေးဝိပဿနာလွတ်ပြီးဟောတိရှိကံကိစ္စလေးသိလိုက်တာနဲ့ဒကာဓမ္မကဘုရားသခင်ကိစ္စလေးမနဲ့သိလိုက်တာနဲ့ဒကာကျယ်အပယ်လေးပဲလွတ်ကဲဒီမြောက်ကျတဲ့လမ်းဆုံးတယ်ဒီဘက်နဲ့ရောကျေဦးပြောင်းလာတယ်ရောကဲဒကာကျယ်လမ်းချက်ဆုံး900ထုတ်ခံရတာဝန်၄၀ရှိရတချက်သေးဘုရားသိစ္စာတချက်သေးသိလိုက်တာနဲ့ခိစ္စပြီးသွားတယ်ဆိုတာသဘောကျအဲကြောင့်မင်းတို့ဒီကားလို့ရှင်ပြန်သစ္စာသိအောင်ဖြင့်လောကလောကกว่าဆိုတာတိုက်တွန်းနဲ့မတိုက်တွန်းတဲ့ကျေကျေမပေါ့နဲ့ရောမပေါ့နဲ့မပေါ့နဲ့ဓမ္မတွေဒါအားလုံးဓမ္မတွေအခုဒီဘဝသူတည်မလဲသေးလို့ရှိရင်သစ္စာမသိဘဲနဲ့သိရင်ဘယ်သွားရမှာမသိဘူးအဲလိုသစ္စာကမသိလို့ရှိရင်ခင်ဗျားတို့ကောင်းဝင်ရောက်တဲ့ဒုက္ခမှာကြာကြလို့ကြာမှာငါဖျားမြင်တော်မူခဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဖြင့်မန္တိရောခေကြရရင်ကောင်းမှာတော့မန္တိရောကြရရင်ကောင်းမှာမန္တိရောကြရရင်ကောင်းတယ်ဆိုတာမန္တိရောဆိုတာဓမ္မတို့ခုနကသစ္စာသိတဲ့ပုဂ္ဂိုလ်မှာမန္တိရောဖြစ်နေပါလေဒါဖြင့်အခုတရားလဲတော့ကြာပါလေတဲ့အာယုဘလောက်ကြီးသွားပြီဓမ္မတို့ဘာရေးကြည့်ပြောနေပါလိမ့်မလဲဆိုတာလည်းရှင်းရတော့ပါဘူးဘာသိဘူးပါသစ္စာမသိရင်ဘာဖြစ်သမ္မာဓိရှိဆိုတော့ဒီမျိုးဥစ္စာတွေလမ်းဆုံးရတာရှိတယ်ဘယ်လိုပြောရလဲအဲ့ဒါသံဃာခေါ်တော့ဘဇတ်သံဃာလို့ညီလိုက်ပါနဲ့ဘောပြေလို့သမ္မာဓိရှိတဲ့တရားကျက်ပြေလို့သမ္မာဓိရှိတဲ့ခေါင်းမြုပ်လေရအလောင်းမြုပ်လေရပရိသေလို့သမ္မာဓိရှိတဲ့ညှို့လေရယုံလို့ဖို့တော့ဗဒတ်တစ်ရှင်းလို့သမ္မာဓိရှိတဲ့ညှို့လေရအဲ့ဒါပါခေါ်ကြဟိုတဲ့ဥပ္ပိဒီတဲ့ဥပ္ပိကြောင်းပြီးခံရတာလေဟိုမေဝန်ကောင်းတဲ့ဒုက္ခရောက်ပြီဟိုမေဝန်ကောင်းတဲ့မှာကြောင်းရတာဟော
ံဃာဆိုတာဒုက္ခဆက်လေတာသံဃာသံဃာဆိုတာဘာပါလဲဒါကသိရှင်းပါလားရှင်းပါပါအဲ့တော့ဒကာဓမ္မကသစ္စာသိရင်အပယ်လေးပါးမှလွတ်ပါပြီရှင်းဒါကြောင့်မနေ့ကတော့ကိုယ်ပဲဒကာဓမ္မတွေအလုံးနဲ့တကွပြကြအောင်လို့ဆိုတော့ဘုရားရှင်ကိုရမကြီးကုရုတိုင်းမှာသရဉ်သုံးပြီးဒကာလာနေပါလေကုရုတိုင်းသရဉ်သုံးနေတဲ့ယန္တိကဘုရားရှင်ကိုရမကြီးကွန့်ထွန်းတဲ့ခါကျတော့ခဏခဏပဲဘုရားကတဏှာမှမြေတိုင်းလေးကျင့်ဆိုင်လိုက်တယ်ဆိုလို့ရှိရင်သံဃာတွေဝိုင်းလာကြတယ်ဝိုင်းလာတာလည်းသူ့ရဲ့တရားသေးတရားအဲမတော်မမြတ်တဲ့တရားတွေအသက်တော်ကိုခရရဲမှာဒီလောက်မှာမနာရရလို့ရှိရင်လည်းသစ္စာတရားတွေမနာရရလို့ရှိရင်ကိုကျွန်းနေကြီးရဲ့သဘီဘုရားအလစ်ပဲကြည့်ဒီတရားနာဖို့စောင့်နေကြတယ်။သူကတော့စောင့်အောင်ပြီသံဃာတွေများစောင့်ပြီးတကယ်လားနေတဲ့အချိန်မှာဘုရားရှင်ကိုရမကြီးအလဲရဟင်သံဃာတွေကဝိုင်းလို့ဒီကုဥ္ဇင်းမိဒီကရနေတော့ဘုရားရှင်ကိုရမကြီးကဘာကြီးစားပြီးများလို့မင်းတို့ခန္ဓာကိုယ်များသုံးသပ်ကြရလားကွာမေးလိုက်တယ်နော်မင်းတို့ခန္ဓာကိုယ်များသုံးသပ်ကြရလားသင်ရင်းကြရလားကွာမေးလိုက်တယ်ဘယ်လိုမေးလိုက်ပါလဲခန္ဓာကိုယ်သုံးသပ်ကြရလားသင်ရင်းကြရလားကွာမေးလိုက်တယ်ဘုရားမကဘယ်လိုမေးလိုက်ပါလဲခန္ဓာကိုယ်သုံးသပ်ကြရလားသင်ရင်းကြရလားကာလယူကယူကနဲ့သောသောတို့လက်တို့နဲ့ဘုရားရှင်ဥတ္တရီကာလရှင်ဘုရားပြီးတော့သုံးပါပါဘုရားအင်းတရားမှန်ကွင်းရတရားမှန်ကွင်းရမဆောပြတဲ့ကိုရမေကြီးသူတိုင်းတွင်သုံးပြီးကာလနေတဲ့ချိန်မှာယန္တိကဝိုင်းပြီးကာလဘုရားရှင်နာရတယ်နဲ့သုတိကာလဝိုင်းပြီးကာလနာကြသုရတဲ့ချိန်ဘုရားရှင်ကိုရမေကြီးတရားမှန်မရှိဖို့ကာလ၌ရန်တို့မင်းတို့ခန္ဓာကိုယ်အကျဉ်းသားခြင်းများသုံးသပ်ခြင်းများများကြရလားခန္ဓာကိုယ်အကျဉ်းသားရမှာသုံးသပ်ခြင်းများရတာတော့နေရတော့ရန်တော်ကသင်္ခါရလေးလည်းဆိုပြီးဒီကာလတတိတော့သုံးသပ်ပါလေခင်ဗျာဆိုတော့ဘုရားခင်ကိုရမကြီးမေးတာသူကသုံးသပ်ပါတယ်လို့ဆိုတော့ဘုရားခင်ကိုရမကြီးကမင်းပါသုံးသပ်တော်လို့နေရတာတတိတော့ဒီခန္ဓာကိုယ်ရမှာဧသလောမနကကံသာဆိုတဲ့30ခုဒါကလေ30ပါတယ်ခရားလို့ပြောတယ်။အဲဒီဘုရားရှင်ကိုရမေကြီးကအလိုမပြည့်ရှာအလိုမပြည့်ရှာတော့ဒီရမနာကအနာရှိတော့ဩဒီရမနာကအလိုက်မပြီးကြွားရောက်တယ်။ခရားလိုတော့ကြတော့သူမသိပဲနဲ့သူနှလုံးသွင်းဥဒါလေးသူကြွားပြီးရောက်တော့တယ်ဆိုပြီးဒီကရကရှင်ကခရားလိုမကြမှန်းသိတာနဲ့ရှင်ဗျာရှင်ဗျာသုံးသပ်ကြရလားလို့ဆိုတော့တတိတော်များဘယ်ဟာသုံးသပ်ရမလဲဆိုတာရှင်ဗျာဟောမှာရှင်ဗျာပြောမှာဒါရင်သိရမှာပုံကိုယ်ရင်ဖြစ်ပါတယ်တဲ့ကတ္တဝတရားလက်ထက်တွေကတရားတွေဆိုတာလုံးလုံးကွယ်ပြီးဒီကကလာခဲ့တာဘယ်ဟာသုံးသပ်ရမလဲဆိုတာမသိပါဘူးရှင်ဗျာဒါရင်ကိုယ်ဝေရရှင်ဗျာဒါရင်သိကြရရှင်ဗျာဒါရင်ပေါ်အောင်ရဖြစ်ပါတယ်ဒါကြောင့်ရှင်ဘုရားတွေကပဲသုံးမှသံတေကမူပါဘုရားလို့ရှင်ကအလိုက်ပြီးသွားလျှောက်ရတယ်။ရှင်ကအလိုက်ပြီးသွားလျှောက်တဲ့အခါကျတော့မလို့ဘုရားရှင်ကိုယ်နဲ့တော်ရင်ဘောကောင်းမှုမယူသေးသေးနဲ့ပဒါရဏနဲ့ထောင်ပြီးတဲ့ကာလကွာညာနဲ့လုံးနေတယ်။ညာနဲ့ဆုံးရတဲ့ရှာပြီးနာကြဆုံးပါနာကထောင်ပြီးညာနဲ့ဝေဘာမိတ်နာပါဘုရားသုံးရရရှပေးတယ်နော်ငါကတောင်းပြီးညာခန္ဓာကိုယ်ကြည့်နာပါလို့ဘုရားကသုံးရရရှလိုက်တဲ့အခါယန္တိကကောင်းပါပြီဘုရားဆိုပြီးဒီကကနာကြတယ်ဒါရင်ငါမေးမကွာငါမေးတဲ့ဘုရားကိုမင်းနဲ့နာကြပြီတော့မင်းတို့ခန္ဓာကိုယ်ကြည့်တဲ့မှာဘုရားတော်မှာအိုမုတ်ပင်မှုဟာအကြီးဆုံးသောဒုက္ခပါပဲကွာခန္ဓာကိုယ်ကအိုမုတ်ပင်မှုဟာအဲ့ဒီအခြေဆုံးသောဒုက္ခဘယ်ကနာလာလဲဆိုတာမင်းတို့ဒါသုံးသပ်သိခြင်းလေကွာဘုံမူလာမှုဘယ်ကလာလဲဆိုတာသုံးသပ်သိခြင်းလေဓမ္မတို့ဘာသုံးသပ်သိခြင်းပါလဲအိုမူလာမှုဘယ်ကလာလဲဆိုတာသုံးသပ်သိခြင်းလေဆိုတာဘုရားခင်ပြောကြနော်ဒါရင်ဒါဖြင့်ဓမ္မတို့အိုမူလာမှုကိုခွင့်ရရှင်းပြောနော်ဘုရားတော်ရဲ့ခန္ဓာကိုယ်လ
sáng chí bá. Cô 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 sáng chí bá. Nhà bá lạ hề nè, nhà bá lạ hóa lạ nè, yamá sáng chí chí, lạ mong sáng chí chí, nuôi dạ lạ lạ mê yá nó nè chí chá. Ô, ô, đi gái lạ mạ rú. Chá lão nè gà bá lạ. À, quên nè lão nè gà bá lạ. Chí gó lạ lão nè gà bó lạ. Hãy đi đó là bà lâu đi bà lên nông sở rồi. Gái rằng mà để ý cho ông qua chế ông sang chí vọng. Ý cho này ông, chẳng đi chế bọc là lọ ông. Ai hả là chí này là ông, lão nghề thế. Chí số bà. Đi đó là lão nghề thì gà gà nghề đó. Tú là ổ ông lông này gà bà. Bò chá. Tú là ổ ông lông này. Chí số là ổ ông lông này rồi. Gái rằng mà là cụ tí án này cũng mất đất bà bà là. Thế là cái sáng chí bằng cố cố là ngươi nghe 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 chí bài là bà lâm thì là bà lệnh. Vậy là chí là một lòng bà lệnh mê sở là kê khai chí là cố ông bà mê. Khá thì khá chơi rồi. Thế là thông nít là thế là nán nít là thế là phong nghĩa là thế là nè kê tinh nít là lộ. Số nhá thì là cố lên cố ông bà mê thì có là lòng nhé khó nhé. Thế là mà thế là ô ông lòng này thì đâu là lòng yên, ô yên là gì ạ? Lớt là chào ạ. Ô mà lớt là chào kìa, chết chân thì gái ra mà. Ê là chúng ta quá được chưa là có nhà công nhân của đại tạo. Chắc kìa gái này đâu, các anh này là. Gái yên thì gái ra mà, lớt là chào ạ là. Thế là bên thì nà mà thì đó lòng thì là hồ nà chưa bảo mày sợ là đi gái ra bà này thì đó xin. Hồ nà chưa là lòng yên mà. Làm việc không? Cô bác nói chuyện rồi. Ồ, thì gái ra mà rủ. Làm việc là giả vị giấc là tích sản, giả là miễn sinh đi. Thì gái ra thì giả vị giấc là tích sản, giả là mong. Đi ăn thì biết gái đi ăn bú ra là mấy người chú bà mẹ sẽ là đi bú ra gặp bà rồi. Bà rồi là đi mô ra đi ăn đi mà. Ô ra là mấy người làm việc. Cô chá là sinh chá chá là mà là bố bí ưu lưu lê sư bà mẹ sẽ là bú ra. Khá cháu mấy gà gà mát, phê mát đầy kỳ tà rơi hình đi. Vê cháu lúc chá kháy giá, thì kà là ưu lúc chá mê chá nè rơ rơ, thì chê chó là quá là lạy lòng nè rơ. Êm gà gà mát, ô ô mũ tô khá giá, bè nè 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 lô phú sơ là phó là chá. Mô chá vô là. Khá nè, ơ lì lô tông ra lạy chá khá chá rơ mô. Ô sơ là vi tô khá tết sơn sơ là, đi khá ngá chí đi. Vê gà gà là mô lô bà là sơ là, đi lô tông ra sơ mô. Thì chí rõ là chín nhà ế đi gà nhà bà là chín là cái khả chất là tía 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 nhà bà ra là chín. Nó không nhà mì đi gà ra mà rồi. Bà là lúc nhà mà rồi. Nó không lòng nhà mì đi gà ra mà rồi. Mà nó ra nhé. Thì chí rõ là chín chẳng là lần đó. Nó không lòng nhé. Mà chín chẳng đó. Ô không lòng nhé. Chín chẳng đó. Thì rõ là ông đi à mà lời gà kết thúc là làm gì. Thì gái kia đều là lắm gì. Thì cứ đọc đến dưới là cứ gặp bà anh ấy. Âm mà lê thì gái ra mà rủ. Lũ mai gói là, càng lũ mà gói là mô lê rồi là chú rủ. Khăn đá gói là đi gió gặp bà anh. Khăn đá gói là mà. Đi gió gặp bà anh ấy chú rõ. Cô ông lũ mà đi gió gặp lê bà ấy. Nào lũ mà đi gió gặp. Nào lũ mà đi gió gặp lê bà ấy xin đi rõ. Nè, ô ra lê dục khá chết ra, nà ra lê, gái mê nô ô ông lúc trả lê nà lê, bê ông lúc trả lê, nà ông lúc trả lê nà lê lúc trí rõ ra gà rà mà rì. Nếu xe bí gà là nê rõ, xe chí xe rà bò nê lê mê yà bà. Ê rà bù tà kê nè kà gò nê rà nô, mê ông lòng nà lê, dù nà lòng nà lê. Nà dòng kê gà rà mà rì, dì trí rõ ra bì gà rà mà rì, ô ông lúc trả lê bà khó chá. Thì ô ông lúc này thì rõ là thì ông lúc này khả năng dư phá tích giả quay ra. Nên bây giờ tôi phát hoạ của nhà giáo phát nhà nây chân này đi. Cái nhà phố của nhà giáo phát nhà nây chân này là thì rõ bà là. Đó là cháu biết cháu là nhà cháu là cháu đi nhà phòng nào. Nà hú lọc bây giờ con này chứ bà. Ê là lê bà bà lê nè. Thì rõ bà sẽ là bà là bà. Nên đó là hôn nhà chứa bà là. Thì lưu đến bà ta là. Thì cái này mà là. Bà là
ဲဆိုတော့သိကြပါလားဒါတိုင်းဒါဖြင့်ဓမ္မလို့ကဲဒီဒီတော့ကလည်းဒါငါယုံသိပါတော့မယ်ဆိုတော့လေအေးပါအေးဆိုတော့တွေးထုတ်ပြီးသိဒီတော့ကဆက်လိုက်ပြန်တယ်ဘဝလို့ကြတယ်နာလို့ကြတယ်သိအောင်လို့ကြတယ်အင်းဓမ္မကအနည်းမရှိလို့အနည်းမရှိလို့အနည်းရှိရန်ကြတယ်အောင်လို့ကြအပူရှိရန်တော့နာလို့ကြသူတို့ဆုံရင်ရိတ်သိမ်းသွားပြန်လို့လည်းသိအောင်လို့ကြဒီရောဂါကြီးပါလားဓမ္မတို့အင်းဓမ္မတို့အသက်ရှင်ရမြပါကြရဘယ်လုံးကယူဆောင်လာတာတုံးဆိုတော့အိုးတပည့်ရခန္ဓာခန္ဓာမဟုတ်တယ်ကဒုစောတိခါရမဟာမျက်စိတစ်ဖက်ကကဒုစောတိတစ်ဖက်ကကနောက်ကလိုက်တဲ့အလုပ်တွေလုပ်ခဲ့လို့ဒီရောပါလားမင်းတို့ဘဝကောင်းကြရင်မင်းမလို့ဘယ်လိုလုပ်လဲဆိုတော့တစ်ဖက်ကကနေဟောလိုက်တော့နှစ်ဖက်ကတွေကနောက်ကလိုက်သွားတော့ဘူးဒီလိုလိုကြီးပါလာတာဘုန်းကြီးနောက်ဘဝဒီတော့ကပါလာဟဲ့အိုဟောလုကဟဲ့ဒီတော့လေအဲ့ဒီအိုရာဘာသစ္စာအဲ့ဒီသစ္စာမသိဘူးနာရာဘာသစ္စာအဲ့ဒီသစ္စာမသိဘူးသေရာဘာသစ္စာအဲ့ဒီသစ္စာမသိတော့ဘူးဒကာဓမ္မတို့ကအကျွမ်းမဆုံးကလို့မသိတာဘယ်လိုမှတ်ကြကျွမ်းမဆုံးတာလည်းမသိကြဆိုတဲ့ရှင်းပြလင်းရပါဩော်ဒါဖြင့်ဓမ္မတို့ကျွမ်းနေကြအကျွမ်းနေမင်းတို့သုံးသပ်ကြရလားဆိုတော့ယနေ့ကစပြီးဓမ္မတွေခန္ဓာကိုယ်အကျွမ်းသုံးသပ်တာပေါ့မင်းနေနေရင်ရဲ့အော်ဟုတ်တဲ့ဒီတော့သရဝိဒုက္ခသစ္စာပဲလို့ပြောရဲအဲသိပူလာတဲ့အချိန်ကြတော့နာဟုတ်တဲ့ဒီတော့ဆိုတော့ဇာတိဒီဒုက္ခသစ္စာအဲဒီကဒီပူဇာကလေးတွေကငြိမ်းချေအလုံးစုံသိမ့်သွားတဲ့ခါကျတော့အကုန်အေးပြီမရတော့ဘူးဆိုတာမပေါ်ရဘူး။အဲ့ဒါနဲ့ဒီတော့ကအပူတွေကရုပ်သိမ့်သွားတာနဲ့ဒေယဓမ္မတွေအေးတွေတော့ဆက်လိုက်တာ။ဒါပြန်ပတ်ကြတဲ့ပြေဆုံး။ဒါနဲ့ဇေယရာဘာသစ္စာအဲ့ဒီလိုအကျွမ်းသုံးသပ်တော့မှအော်သိမင်းနေပါနေပါဘုရားဓမ္မတို့ခန္ဓာနဲ့ပါရင်းများပါစင်္ကြပါစင်္ကြပါခန္ဓာရဲ့ဘာလို့ပါနေကြဩဒါပြန်ပြောခင်ကိုရမေကြီးကမင်းတို့သစ္စာမသိရင်သင်မင်းနဲ့ဒီလိုနေရပြီးဒီကတော့သေဘွေးကြီးဝင်ရတယ်မကွာဟောတယ်သင်မင်းနဲ့ဒီနေပြီးသေဘွေးကြီးဝင်ရတယ်မကွာဆိုတာတော့မသိကြဘူးအဲ့ဒါကြောင့်ဘုရားဓမ္မတွေကစာကောင်းလဲလောင်ရက်ပဲအဲ့ကောင်းလဲသဘောကျအဲဒီကနေကောင်းတော်စားမတော်ပြန်တော့လေအနာရကံတော့လေသူ့လောင်လို့ပဲကျတော့ကြာကောင်းနေရောက်ကြတယ်ဆိုတာသူ့တတ်လိုက်တာပဲဘုရားဓမ္မဒုတိယခန္ဓာထဲမှာသင်မင်းပဲမြောက်ပါတယ်အဝဟုတ်တဲ့ဒီတော့နာဟုတ်တဲ့သိအောင်ဟုတ်တဲ့အဲကောင်းလိုက်တော့ဒီတော့တစ်ခုသေးပါတယ်ဘုရားကျေစိတ်ချလိုက်ချမနေနဲ့နော်ကုလားပြီသိကြလည်းကြနေလို့ရှိရင်ဒီဒီတော့ကဒီတိုင်းနာလို့နေရလဲသူ့ပဲကိုပါတော့ကြာချောင်းနာလို့ပြန်နာအဲဒီအောင်လို့ကြာဒါဖြင့်ခင်ဗျားတို့စက်တဲ့ခန္ဓာကိုယ်ကြီးဒီသတ္တဝါကိုညာကံမဖက်အမြဲနှိမ့်ဆက်တဲ့ဒီတော့ဒီနှိမ့်ဆက်ခံနေရတော့ကြောင့်ဒုက္ခသစ္စာမှဟုတ်တယ်လားအဲဒီလိုဒုက္ခသစ္စာသိထားတော့မှတော်ပြီတန်ပြီသစ္စာသိဟာနောက်ပြန်ဘယ်ကံကမှမဖြစ်ခြင်းဘူးအသေးပဲသင်မင်းနဲ့တွေ့လို့မလို့တော့ပါဘူးသင်မင်းနဲ့တွေ့တဲ့အချင်းမျိုးကိုချွတ်မတော့တော့ပါဘူးဆိုတာသစ္စာဒီမှာရှင်းကြောင်းတယ်သစ္စာမသိရင်သင်မင်းနဲ့တွေ့တဲ့သူ့ကြီးကြောင်းတိုင်းအမလေးကရမ်းပါလေမိုက်လုံးတော့မကံပါနဲ့ဆိုတာဆရာကောင်းတို့လည်းအကောင်းပြောနေပါလေရှင်းမလားအကောင်းလည်းဆိုပါဆိုပါပါအင်းသူ့မသိအောင်လို့ကျွတ်တော့ခမင်းကြွေးတော့သမင်းလေးအင်းကောင်းလို့ရအဖြစ်တဲ့သမင်းလေးသဗ္ဗနဲ့ကလေးတွေဖြစ်စေအနမကလေးကံဖြစ်စေသူကြီးပါလေဒီကျွေးနေတယ်ကျွေးနေတဲ့ခါကဒီပိကရစွန့်ကြည့်ပြန်တော့သူကအလောင်ကျော့ရဲ့မေးရဲ့လဲဆိုတော့အလောင်မကျော့ဘူးတော့ကြောက်ကြတော့သူကြားတယ်လို့အမနာဘူးတရားတရားမျိုးရှိရလို့သမင်းကလေးကတော့ခွေးကောင်ကလေးတော့ကောက်ပြီးဒီကလာသူတောင်းပန်နေရတော့မကြဘူးညမကြဘူးမကြတော့နာလို့နေရတာပဲ။ဇာတော့တောင်းပန်လို့နေရတယ်။ခါကြတော့သူက
ဒီကြောတွေအကုန်ရုပ်သိမ်းကြလိုက်တဲ့အခါကျတော့စစ်တို့ခေါင်းပြင်ရတော့တာသဘောပါဘလောက်သိုးရတယ်ဆိုတော့ပေါ်ကြအဲဘုန်းကြီးတရားဓမ္မတွေမှာဘယ်ဘဝဖြစ်ရပါလိမ့်ဆိုလို့ရှိရင်သင်မင်းနဲ့အတူတူနေရပါလိမ့်ဘယ်ဘဝဖြစ်ရပါလိမ့်ဆိုသူတောင်းကောင်းမတောင်းကောင်းဘူးတတောင်းတဲ့ပုဂ္ဂိုလ်ဟာသစ္စာသိလို့လားမသိလို့လားသိသောဟာဒုက္ခသစ္စာသိသောသိသောဟာဒုက္ခသစ္စာတတ္တဝါကိုညာတယ်မဖြစ်အမြဲတည်းသက်ကြောင့်သိသောဒုက္ခသစ္စာဘုရားခန္ဓာကမင်းရဲ့မင်းရဲ့ဆင်မြောင်းလေးရယ်ဆင်မြောင်းဝေါင်းများစွာဆောင်းနိုင်တဲ့ဘုရားခန္ဓာတော့မကြောက်ပါဘူးတကောအနန္တဖြစ်တဲ့တကောအကြီးဆုံးဆိုတဲ့ရှင်သာရိပုတ္တရာရှင်မောဂရန္တိခန္ဓာကိုယ်လက်တည်တော်ကမကြောက်ဘူးလောင်တာပဲသဘောပါကြဒါဖြင့်အောင်မြင့်စွာကိုတော်ကြီးဆိုတာခင်ဗျားတို့သိပါလိမ့်မယ်ဘောရဝကိုတော်ကြီးအောင်မြင့်စွာအောင်မြင့်စွာနဲ့တည်တော်လောင်ကြလိုက်တဲ့ကိုတော်ကြီးဝန်းကိုကျော်တာတည်တော်လောင်ပြီးကျလိုက်တော့အစာရင်မကြည်ပဲနဲ့ဝန်းစီကျော်ချာပြန်ပတ်လိုက်ပါလေအဲ့ကိုယ်တော်ကြီးတခြားအရေတော့အောင်နေအောင်နေနဲ့သိတော့မအောင်ပါလားသဘောပါမအောင်ပါလေသိတော့မအောင်ဘူးတဲ့ဓမ္မလို့ခန္ဓာရှိနေလို့ပေါ့ဗျာဒါကြောင့်ဓမ္မလို့ခန္ဓာမှာမအောင်သေးဘူးဆိုတာပေါ်လာတယ်ဟုတ်ပါဘူးအဲဒါကြောင့်နိဗ္ဗာန်ဆိုတဲ့ခန္ဓာမရှိရတာလည်းသိတော့တည်းနိုင်ုံမဲ့လုံးမှုသတ်မှုဖြတ်မှုနာမှုတို့မှာလဲလွတ်ရတော့တယ်ဆိုတာသဘောကျအဲကြောင့်ခင်ဗျားတို့ခန္ဓာကိုယ်ထဲမှာဘာသစ္စာတွေရှိတုံးသိသောရှိတယ်မဟုတ်လားသိသောကမိစ္ဆာတယ်ဘုရားမိစ္ဆာတာလဲသိသောနာမိစ္ဆာတာဘုရားသိအောင်မိစ္ဆာတာကဲဒါဖြင့်ဘယ်ဘုရားဖြစ်ဖြစ်ဒီတားလေးပါးကသိသောကလည်းပါမှာပါလို့ဖြင့်ပြင်သိနေအတူတူဖြစ်ရပါလိမ့်။သင်္မင်းသက်ကိုသေရောဝင်ရပါလိမ့်။ဒီတိုင်းမှမနေဘူး။သေပါဘူး။အမလေးတရားဓမ္မတို့။တရားများဟောကြည့်ဟောပြဆောင်ပါ။သင်္မင်းနိုင်ငံကြီးပို့နေဆောင်ပါနဲ့။သင်္မင်းနိုင်ငံကြီးပို့နေဆောင်ပါနဲ့ဆိုတာမတားနဲ့ဖြစ်မလာရ။ဘုရားဘုရားကြီးကြီးနဲ့ထောင်မရ။နာကြီးကြီးနဲ့ထောင်မရတယ်ဆိုတာဘုရားဓမ္မတွေကြီးကြီးနဲ့ထောင်ရပါ။ဒါရပဲယနေ့ကစပြီးကာကအဲပူရမဖြစ်ရင်လေဩဒါဒုက္ခသစ္စာပါလားသိဘူးလားကျန်အဲအဲ့တော့ဘူးလားဩခန္ဓာကိုယ်ကြီးပဲအချင်းစမ်းစမ်းဘာသစ္စာတွေတို့အဲ့ဒီတော့အတွင်းညာသုံးခါကြာစမ်းပါကွာဘယ်ကအတွင်းသုံးခါကြာစမ်းပါကွာလို့ဆိုတော့ဒကာဓမ္မရေယနေ့မနေ့ကလည်းကျေကျေအတွင်းသုံးခါကိုပြောရတာကဲသုံးခါသက်ကြသုံးကကြနေနော်နေလွေးလာတယ်ဟောဒုက္ခသစ္စာကိုကူပုံပြီးဒီကရာနေလိုက်ကိုကူလိုက်အေးပါတယ်နော်အဲသတ်မှရတယ်ကိုအောင်လို့ဓာယနာအောင်လို့ဓာယသိအောင်လို့ဓာယဓမ္မတော်ပါသိဓာယဒါဖြင့်ဘုရားကျွဲပတ်တော်ကိုညာကြောင်ဖဲ့မြဲနေစေတဲ့ဒုက္ခသစ္စာဆိုတာပေါ်သေးလားရှင်းပြီနော်ရှင်းပါလားကောင်းပြီဒါဖြင့်မသေးရင်ပါလို့ပါလေကိုအောင်လုပ်တယ်မသေးရင်ပါလို့ပါလေအဲတခါမနာရင်ပါလို့ပါလေဆိုတော့ကိုအောင်လုပ်တယ်မသေးရင်ပါလို့ပါလေဆိုတော့ကိုအောင်လုပ်တယ်သဘောကျမနာရင်ပါလို့ပါလေမသေးရင်ပါလို့ပါလေအဲနာလို့သဘောကျဒါကြောင့်ဘုန်းကြီးကပြောတာဘုရားဓမ္မလို့ဒီဓမ္မတို့ကလည်းမနာခင်ဒီရောပါလို့နေပါလေမသိခင်တော့ဒီပါလို့သဘောကျခိုင်းတာသိအောင်လုပ်တော့ဒီပါလေဟောဥစ္စေရံလူကြီးဆုံးပြန်ရှိနေပြီအတွင်းရလားပြင်ရလားဩဒီလိုသုံးသပ်ကြတယ်မှာအတွင်းရလားပြင်ရလားအတွင်းရဆိုတာသိကြပါလားဓမ္မတွေကပါလဲချက်လိုက်ကြသမီးလဲချက်လိုက်ကြပစ္စည်းလဲလိုချမ်းလိုက်ကြရကျင်လိုက်ကြဒါတွေကပါကြတယ်အိုအောင်လုပ်တာကိုမလုပ်ပါနဲ့ဆိုတော့ဒါပါကြတာအခုကြီးမပေးနဲ့သမီးကရောသမီးကပစ္စည်းကရောသမီးကဘူးကပေးနိုင်လေအဲပ
ပေးနိုင်တာကဖြင့်မဲ့ညာကပဲပေးနေမဲ့ညာကဒေသောမရှိအောင်ဒေသောကိုဥပဒနာရှိပြီးဒေသောဆုံးတဲ့နေကပို့လိုက်ဒါဖြင့်မဲ့ညာနဲ့အာဟုရရှိတာခမည်းတော်အာဟုကလွယ်ပုံရံပြီမလွယ်ဘူးလားတို့တကယ်တည်းအိမ်မှာကျမ်းပါလာတယ်ဗျဆိုတော့အိုရဲနဲ့ပြောအင်းနာဂန်ကြီးကပြောသေကန်ကြီးကတကယ်တည်းအိမ်မှာဒီကားလို့ပဲဒီမှာကျုပ်ညလုံးတွေပါရင်ကသက်သာဒီကရတယ်ဆိုတော့တရားတော်ကလည်းနာဂန်ကြီးကပြောသေကန်ကြီးကအရဟံတော်ကတရားကျေရတာရဖို့ရင်တော့ဘွားရတင်တော်လောက်ကတော့ဘလို့လို့ရှိနေဟောလို့ကြလည်းပါတော့ဝိရှင်းပါမယ်။ဒါဖြင့်ဇာလေးပါဆိုတဲ့သေသောမရှိရနိဗ္ဗာန်ဒီသာလင်အသေးလို့နှိမ့်သက်တာတော့အဲ့ဒီရောက်မှအေးကြတော့မှာပဲဆိုတာပေါ်သေး။ကျင်းရလား။ဒါနဲ့ဖြင့်ဓမ္မတို့ဒီမှာပြတာရှိပါသေး။ဩဇုဩနာပြီ။ဒါဩနာသေးလို့မှတ်လိုက်ပါနော်။ဒါရယဓမ္မတွေခန္ဓာကိုယ်ပဲ။ဒီသုံးခုကပါပါလေ။ဘုရားနာပါလေဒီတရားနဲ့အောင်ဥစ္စာဒီတော့ကဒီတဲ့ပါနာဥစ္စာဒီတော့ကသေအောင်ဥစ္စာဒီတော့ကအင်းဒကာဓမ္မဒေဝရုနဲ့အတူတူနေကြပါလေဒီတော့ကဒကာဓမ္မတို့မိတ်ဆွေကောင်းလားသေမင်းလားဟောချက်တို့ကံမကောင်းအကြောင်းမသိလိုက်တာသေမင်းနဲ့အတူတူနေရတယ်ဆိုတဲ့ဒကာကျွယ်ဒီတဲ့ကံဆုံးဘုံမှာမရှိသေးရစဉ်းစားကြပါစဉ်းစားကြပါဒဂရမကဘုရားတူနေရပါလေ။ဩလူဘုရားကံကောင်းမှုဖြစ်လာကြတာလား။ပြင်းနေတဲ့နေဖို့ဖြစ်လာကြတာလား။အဲဒီတော့သုံးလက်တော့ပါ။ဩဒါကဒုက္ခသစ္စာဆိုတာဟုတ်လိုက်တာ။ဒုက္ခကသင်ရတာသစ္စာကမှန်လိုက်တာ။ပြင်းနေတဲ့လူနေရတယ်ဆိုတော့သင်ရတာမှန်ဖြစ်တယ်။ဒီနေ့မှဒီပြင်းတဲ့သွားကြမရှိတော့ဘူး။သင်ရတာမှန်လဲဆိုတာသွားလိုက်တာ။အဲ့ဒီအတွင်းသုံးသပ်လိုက်တော့ဇာရံသင်္မင်းနဲ့တွေ့တဲ့ဇာယာကပါသစ္စာယာရိယာကပါသစ္စာမရဏာကပါသစ္စာအဲ့ဒီလိုတွေ့တဲ့အခါကျတော့သစ္စာသိသွားတယ်။ဒါကသစ္စာသိတယ်ဒါကကျော်သိတယ်ဘုလားဘုသိတယ်ပဲထားလိုက်ပါလား။ဘယ်တော့သိရင်တော့ဘဝကြာတယ်ရှင်းတယ်။ဘယ်ကံကလည်းသိတယ်သေးတော့ပါသင်္မင်းပါမသိသိပါဘူးမိစ္ဆာတက်တဲ့ကဘာမှသိသိပါဘူးအဲဒီတော့သိထားတဲ့ခါကျတော့ဘုရားဓမ္မကဟောသစ္စာသိလို့နောက်ဘဝတော့မရကြတော့ပါဘူးနော်ဆိုတော့ဘာကြောင့်မရကြတာလဲလို့ကြောသစ္စာသိလို့ဘာကြောင့်မရကြလဲသိပါဘူးဒါဖြင့်သစ္စာကသစ္စာဒုက္ခသစ္စာသိတာကဘကသစ္စာဟုတ်လားဘုနာသေးကဘာသစ္စာဩတာရေဥနာသေးရဲ့သတ္တဝါကိုမြားကြမဲ့အမြဲတည်းနဲ့တေတော့ဟာဥနာသေးလုပ်နေတဲ့တရားပဲဒီလိုကြည့်တာကအဲ့ဒီမဲ့ရခြင်းနဲ့ပင်လေတဲ့ယခုကနမှာပဲဒကာဓမ္မတွေနောက်ဘဝမလိုခြင်းနဲ့ညာပေါ်လာပေါ်သေးဘူးလားဇဘာသိလိုပါလေဓမ္မကောင်းတာလို့သုံးတာလို့ကြည့်တာအေးဒါကြောင့်ဘုရားရှင်ကရမေကြီးကရန်တို့မင်းတို့ခန္ဓာကိုယ်ကြီးအတွင်းကသုံးလိုက်ကြရလားကွာသုံးသက်ကြရလားကွာဆိုတော့သုံးလံကောတာကသုံးသက်တဲ့ရံကလာလျှောက်တဲ့ရှင်းနဲ့ကံအဲသုံးသက်ကမမှားဘူးကွာလေဟောဒီလိုသုံးသက်မှာလည်းတေသောသုံးသက်လိုက်တော့မှဒကာဓမ္မတို့သိနေနဲ့တွေ့နေရတာပြီးတော့မှဩဒုက္ခသစ္စာဆိုတာဒါပါလားတော်ပြီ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 နောက်ဘဝတွေချင်းဒီကံကလည်းလာရင်ဒီဟာဒီတေသောပါပါပဲဒီကံကသူတော်ရင်ဒီလိုတော့ပါလို့ရှင်းတယ်။သင်္မင်းနဲ့တွေ့ပြီးရောက်ရဖို့ကသေဝဲကြည့်ဝင်ရပါလိမ့်မယ်။သင်္မင်းနဲ့တွေ့ပြီးရောက်ရဖို့ကသေဝဲကြည့်ဝင်ရပါလိမ့်မယ်။ဒီလိုကြည့်ရင်ဘယ်တော့မှမကြောက်ဘူး။ကြောက်မှာကအဲစစ်စာကြည့်မှမကြောက်ဘူး။မကြောက်တော့သံဃာလည်းမကြောက်ဘူး။သံဃာပြတ်သွားတယ်ဆိုတော့မောလာလေးကဟိုးတကယ်စိတ်ဟုတ်တာတော့အဲဒါဖြင့်သုံးသပ်ကြပါနော်မသုံးသပ်ကြရင်ကိုယ့်ရဲ့ဘာကိုလဲလဲတာစမ်းပါဘာလဲကငင်းနေကြရလဲဘာလို့နေကြပါလိမ့်သိဘူးလားရှင်နာမလို့နေပြီအဲနာဟုတ်တယ်ဒီတော့ပဲအဲနောက်ကြတာ
ဒီအောင်လို့ကြတဲ့ဒီကြောပဲဆိုတော့ဩဒီဒုက္ခသစ္စာဆိုတာငါချောရမှတ်တယ်ငါလည်းဉာဏ်ကြီးဒီလိုလုံးရဲ့အပြတ်အဟန့်ရှိတယ်ဒီလိုလုံးဒုက္ခသစ္စာပါလားဆိုပြီးတန်ခိတ်ကျင်တာပြင်စုပါလားနဲ့ကံတာပြီးဒုက္ခသစ္စာကွာဒီလိုလုံးကဒုက္ခသစ္စာကွာဟောလိုက်တာမပေါ်သေးဘူးရှင်းရတယ်ဟောမီးတာဖြင့်ဒီလိုသုံးသပ်လိုက်တဲ့အတွက်အော်သစ္စာသိရင်သံဃာမရှိဘူးဆိုတာသူကောင်းကိုပြုတ်ဆက်တော်ပြီဒီခန္ဓာကြီးမရကျင်တော့ဘူးဆိုတာကလာတော့ဘုရားကျော်ဒီခန္ဓာမရကျင်နေကဲကြောက်ရဘူးကောမရကျင်ပါဘူးရကျင်ခင်ဗျားဒီအရှင်မင်းနဲ့တွေ့ပြီးသိဘောဝင်ရပါလို့သင်မင်းနဲ့ဂျူနေပြီးဒီခန္ဓာဂျူပြရပါလို့ဘလို့ဆိုရတာရှင်းကောင်းပြီဒါဖြင့်ဒကာဓမ္မတို့ရှိသက်ပြီးသုံးသအောင်กว่าခရရဒီဒီโอนาติခေရဏလာပါလိမ့်တယ်လို့ညည်းသက်ပြီးသုံးသပါအောင်กว่าဆိုတော့โอนาติခေကလာတော့လို့ဆက်သုံးသတဲ့ခါကျတော့ခန္ဓာ၅ပါးရှိလို့โอนาติလာပြီသဘောကျဒါဖြင့်ခန္ဓာ၅ပါးကသမှုရိယသစ္စာโอนาติကကိုယ်လက်ခုမရှိရင်သူတို့ကမရှိတဲ့အချက်ဟာအဲဒီလိုသစ္စာသိသွားတဲ့ပုဂ္ဂိုလ်ကြတာတော့တရားကြီးဘုံဘွားရဲ့နှက်သက်သေးရဲ့နှက်သက်တဲ့ဇနာတရားသိသေးသွားတာပေါ်ကြဟဲ့ဒါဖြင့်တရားဓမ္မတို့ဘုံနာသေးပဲကလာပါလိမ့်မယ်ဒါဖြင့်ခန္ဓာ၅ပါးကသမှုရိယသစ္စာအကြောင်းသမှုရိယအိုနာသေးကသိတာကဩသူတို့မရှိရင်ဖြင့်အေးဒီလိုသစ္စာသိအောင်လုပ်လိုက်ကြသမ်းပါဆိုတာကိုလေဘုရားကသုံးသပ်ပြီးတော့ပေါ်လာပါတယ်ဒီပရိစ္ဆေမုပ္ပကတရားကျော်တစ်မျိုးတော့သမတနာတုတ်ဟောနေတယ်သုံးသပ်တဲ့တုတ်ကိုဟောနေတယ်လို့မှတ်လိုက်သမ်းပါဒါဒါဖြင့်တရားဓမ္မတို့ခန္ဓာ၅ပါးရှိလို့အိုနာသေးဖြစ်ရခန္ဓာ၅ပါးမရှိရင်သဘောကျဒါဖြင့်ဘယ်ခန္ဓာရရအိုနာသေးပါမှာပဲဘယ်ခန္ဓာရရဘယ်ဓမ္မရုံးနောက်ဘုရားဒီသာဒီနေရှင်ကြီးနဲ့ရောက်ရဘုရားမခွဲရပါလို့ဤဆိုတာကွဲခြင်းကွဲတယ်ဦးမယ်ဩမှုနာနဲ့ခြင်းမှုဒီကိုယ်ပိုင်ပြည့်စည်ပြရပါလို့ဤဆိုတာကမှန်တယ်သဘောကျအများတို့ကပါလေလူကြီးလေးလူပိတ္တကာလေဒီသာဒီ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 နည်းနဲ့လေးပါမရမေးစားကြနှစ်ဘက်သောတကိုင်းနဲ့နာပိတ္တကာလားလေးပါသွားတဲ့သူပြရပါလို့ဤလို့ဆိုတော့အဲ့ဒီစုကမပြည့်ဘူးတင်မဲ့သူတွေဖြစ်ရမှာကဘုရားကျောင်းတော့ဆိုးပါဆိုးပါပေါ်လာကြအဲဒါဖြင့်ဘုရားဓမ္မကဩနာသေးပဲကလာပါလိမ့်လက္ခဏာ၅ပါးကပါသစ္စာโอนาเสกก็โกรธละคุไม่ใช่หรอขันธ์5แล้วโอนาเสกไม่ใช่ล่ะเว้ยโหลเข้าใจป่ะตะบะจะไม่ใช่อ๋อขึ้นได้ขึ้นอ่ะเออแล้วถึงจะปาลงได้เลยขึ้นขึ้นถ้าโอนาเสกลดตัวละติเม้นน่ะโอชากล้วยตีเสียแค่ไม่ผิดหรอกอ่ะอู้ต่อไปเนี่ยสังฆาธรรมฤาอ๋อเบิดน่ะตีจริงไม่เปล่าจะป่าวโซบี้ก็ล่ะသင်္မင်းရတဲ့ဝင်တဲ့ရှိပြီဒီကာလနေပြန်တော့အများအားဆိုရင်ကြောက်ကြနေရတော့သောတာပတိဓိဝါတွေကအေးကြတယ်ဒီသောတာပတိဓိဝါမအေးရတယ်လေခန္ဓာကိုယ်ကလည်းသင်္မင်းကကြီးကြီးနေပြီဆိုတော့ကြီးတာကလည်းပုံမှုကပြန်ပုံရက်တွေတော့လောင်ပြလိုက်တော့မကြီးဘူးလားနာမှုတွေတော့လောင်ပြလိုက်တော့ပုပုံကြီးသင်မှုတွေတော့လောင်ပြလိုက်တော့ခေါင်းထဲရတယ်အမှန်တမ်းမဆိုးပါဘူးအဲ့ဒါကြောင့်ဒကာဓမ္မတို့ဒီကံတာဒီကားလို့ဆိုလို့ရှိရင်ဒီဘယ်ဘုံဘယ်ဘွားဘယ်ဌာနမှာမတောင်းပါနဲ့ပြင်မပါတယ်လို့သဘောကျဘယ်ဘုံဘယ်ဘွားဘယ်ဌာနအနာကင်းရှင်ပါကူဆိုပြီးဒီကရှင်ပါကူခုချာပြည့်ဟာအနာပေါက်နေတယ်ရှင်ပါကူပါရဲ့အနာမရှိတာနဲ့သေပါဘုရားကလည်းကအနာကင်းရှင်ပါကူဆိုသန်းတော်မသန်းဘူးလို့ပြောပြောရင်ဒကာဓမ္မကသန်းတော်မသန်းဘူးရှင်ပါကူကိုပဲကြွသွားတယ်သေပြီဘယ်နဲ့ကြောင့်ရှင်ပါကူသေပါလဲဆိုတော့သင်မင်းရဲ့ဒုလူလာကြီးကိုဘယ်နဲ့
ရောက်နေပါလေ။ဒီမင်းလည်းဒီလိုလာလို့သေဘောဝင်နေကြတယ်။အနာမရှင်းပါဘူးတော့မကင်းတာဘယ်ရှားပြုတ်မလဲ။ရှင်းပါဘူးနားလို့တော့ကံကောင်းမလို့။အနာကင်းရ။နားလို့လည်းခင်ဗျားတို့ကြောက်ပေါက်တာလည်းဆိုးတယ်အောင်လို့ပါ။မဆိုးဘူးလား။အဲဒါရင်ကြည့်တော့ခင်ဗျားတို့ကသူများပြောတယ်ကြားနေအနာကင်းရှင်းပါဘူးလို့ဆိုတော့ပြောတယ်ကြားနေခင်ဗျားတို့ကသဘောကျ။ရှင်းရဲ့ဒီတေကောင်းတာရှင်းပါဘူးမနေတဲ့ဒီကောင်းမပါဘူး။ဒါနဲ့ရှင်းပါဘူးအော်ဥစ္စာတည်းကိုရှင်းပါဘူးနာဥစ္စာရှင်းပါဘူးတည်အောင်ဥစ္စာဘယ်အနာကင်းကမတည်တော့ပါလဲ။သဘောကျ။ဒါဖြင့်ဘုရားဓမ္မတို့သူများပါးစားလမ်းမဆုံးလိုက်ပါနဲ့ဆိုတဲ့ကြားတရားကျော်ပါလိုက်မမာလိုက်ကျင်းရတယ်နော်။ကောင်းပြီဒါဖြင့်ဘုရားဓမ္မတို့အခုသိပြီတဲ့ဘုရားသေးသေးကလာပါလိမ့်မယ်။နောက်ဆုံးတွေ့လိုက်ရ။တွေ့လိုက်တဲ့အခါကျဘုရားသေးအကြောင်းသိသွားပြီ။ကတ်သွားကြအောင်လို့ဒီကံငါးပါးပဲကလာပါလိမ့်မလဲလို့မေးတော့တဏှာကလာ။တဏှာကဘယ်ကလာပါလိမ့်မလဲ။အားကြတဲ့တဏှာကဘာကိစ္စ။အန္တရာတဏှာနဲ့ခန္ဓာချုပ်ရင်ကျင့်နိုင်တဲ့ဉာဏ်လေးကအေးဒီလိုသိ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 ဒီလိုသုံးသပ်ရမှာกว่าဒီတိုင်းသုံးသပ်သွားတဲ့ခါကျတော့ငါနေရကြเนาะအဲ့ဒါကသုံးသပ်ရသုံးသပ်ရမှာကျင့်ကုန်ကိုနောက်ပိုင်းဟောပါလိမ့်မယ်ဘုရားဘယ်လိုပါလဲသုံးသပ်ကိုပฏิရောမှာကြောင်းပြန်သုံးသပ်ရမယ်လို့ဘုရားဟောတယ်ဒီကဝင်နေရကြကြာကောင်းပြီဒါဖြင့်ဒကာသမားတို့သုံးတတ်တတ်ပါလားလို့မေးလိုက်ခန္ဓာငါးပါးပဲကလာပါလေခန္ဓာငါးပါးပဲကနာကနာမရှိရင်အဲကနာမရှိရင်ခန္ဓာငါးပါးမရှိဘူးအဲ့ဒီမရှိအောင်ကျင့်တဲ့ကျင့်အမှတ်ရတဲ့ဆောသဘောကျကောင်းပြီဒါဖြင့်မေးကြပြောတော့ဓမ္မလို့ဩဒီကနာပဲကလာပါလိမ့်မလဲဆိုတော့မေးဖို့မလိုဘူးဒီကနာပဲကမှမလာဘူးတရားဓမ္မတို့ဒီကနာဒီကလို့ဆိုရင်ခမည်းတော်ခန္ဓာတော်၎င်းခမည်းတော်ခန္ဓာ၅ပါးတော်၎င်းဘုမုပါသမိခန္ဓာ၅ပါးတော်၎င်းပြည့်စည်ကြောင်းတော်၎င်းလာတာပဲဒီကနာ၅ပါးပဲလာပါလိမ့်နော်အေးဆင်ညာမင်းညာကြောင့်လာတာဆင်ပြာမင်းပြာကြောင့်တရားကျွေးဒီကနာပဲလာပါလိမ့်ခြင်းရမင်းရဆိုတာစကုသောတာဂါနာဇုဟာကာယမနဓာရီခြင်းရနော်ကိုယ်မျက်လုံးကိုယ်နာကိုယ်နှောင်းကိုယ်လျာကိုယ်စိတ်တွေကိုအဲအကျွမ်းအာရုံက6ပါးကလာတယ်ပြန်အာရုံကလည်းလာတာပဲသဘောကျလူတွေပြောကြပါရဲ့ဆိုတော့မိမိခန္ဓာကလည်းပါဠိခန္ဓာကလည်းဟာပစ္စည်းတွေကလည်းဩဒီကနာဘယ်ကမြားလာပါလဲညုံတော့ခုလက်ရဲချလိုက်တဲ့အခါကျတော့မိမိခန္ဓာကလည်းလာသွားခြင်းနဲ့ဒီစိတ်ခန္ဓာကလည်းလာတယ်ဆိုတာသူများများကတော့မိစ္ဆင်ကတဲ့ခန္ဓာကရောဒါဖြင့်တရားတော်မှသူဒီခင်ယမင်ယာကိုချက်တော့ဒီခင်ယမင်ယာကြောင့်တဏှာလာတယ်ခင်ယမင်ယာချုပ်သွားရင်ဒါကြောင့်ဝိပဿနာရှိမှတဏှာချုပ်တယ်ဝိပဿနာရှိမှဝိပဿနာမရှိရင်ဝိပဿနာကြီးဘယ်ကျွတ်မှာလဲတော့ခင်ယမင်ယာပြည့်စုံရှိရတယ်ဩတဲ့အကျောပေါ်လာဝိပဿနာဆိုတာဘယ်ကျွတ်မှာပါလဲခင်ယမင်ယာကျွတ်တော့မယ်ဆိုတော့တခါကျတော့နားရဲတော့ကမ္မနီသွားတယ်ခင်ယမင်ယာဆိုတာတတိယတို့ကအရေးကြီးနေနေတာခင်ယမင်ယာဆိုတာအရေးကြီးနေတာဘယ်ကခင်ယမင်ယာကိုဖြစ်ပြည့်ရှိရမယ်กว่าတယ်ဟောတယ်ဘုရားကလည်းခင်ဗျာမင်းရဖြစ်ဖြစ်ရှိခင်ဗျားတို့ကလည်းအရေးကြီးကြီးရှိအရေးကြီးကြီးကြီးတော့တဏှာလာတယ်မလာဘူးလားတဏှာလာတော့နောက်ကံတာမလာဘူးနောက်ကံတာလာတော့နောက်ကုန်တာခြင်းနဲ့မတွေ့ရဘူးအဲ့ဒါခင်ဗျာမင်းရကိုကြည့်မယ်ခင်ဗျာခင်ဗျာမင်းရကိုရှင်းမိလို့ခင်ဗျာမင်းရကိုရှင်းမိတော့ခင်ဗျာမင်းရကတခြားအကြောင်းတရားခင်ဗျာကအကျိုးတရားအဲ့ဒီအကျိုးတရားလာပြီဆိုမှပြန်ဒီကနာကြောင့်ဒီကဘာဖြစ်မလဲခန္ဓာငါးပါးလည်းဥနာကရဩဒါဖြင့်ခင်ဗျားတို့ဒီဝိမေယျခဏခဏဒီဥနာစီကြီးနဲ့တရားဓမ္မတွေ
ဟိုဒီရှားလို့ပဲဒကာဓမ္မလို့သိဦးများကြတယ်ခဲအမှန်ဖြစ်လာတဲ့ဒါအမှန်ဖြစ်လာတဲ့ရှင်းမှကိုသူတို့မင်္ဂလာခန်းကဆိုလို့ရှိရင်ရှင်ဒကာကျွေးဒီကြီးပါရောဒီကြီးကြီးပွားတဲ့နေရာပါရောဆိုလို့ရှိရင်ဟိုကဟောင်းကိုလက်ဖွက်မင်္ဂလာခန်းကဘာလက်ဖွက်မှတ်နေတဲ့သူကဒကာကျွေးလို့ရှင်လက်ခံရမှာဟုတ်ပါဘူးလက်ခံရပါလားသစ္စာမသိညာတော့လေသူတို့မှာတော့တရားဓမ္မတို့အမှန်ချက်ချင်းနဲ့သုံးမတယောက်ရောက်ပါပြီပါလေဝတ္တရားရှင်းပြမဲ့သုံးမတယောက်ရမယ်ဆိုလို့ရှိရင်ဖြင့်တရားတစ်ပါးလက်ဖွဲ့ဟောင်းမူ900ရံ1000ရံ2000ရံဒီလိုလေးဖွဲ့ရည်သဘောကျဘယ်လိုရံဒီလေးဖွဲ့ဖွဲ့ရပါလိမ့်မလို့ဆိုတော့သူကအဲ့မတည့်ဘူးလားကျကောင်းလည်းဖွဲ့တယ်ဒီပုဂ္ဂိုလ်လည်းကောင်းလည်းဖွဲ့ဘူးမှဒီလည်းဖွဲ့သူတော့ဝတ်စားသွားမှာပဲဆိုသိကြတယ်ဒီနေ့လည်းဝတ်လည်းစားတော့ပေါင်းနဲ့လုံးသွားလုံးပဲကောင်းလည်းဖွဲ့ထားတယ်ကကျဲ့တဲ့မင်းဘာလို့လဲတော့တေသောကဘာတော့အိုအောင်အောင်ပြေအောင်လုံးမတေသောကသူဝင်နဲ့မပါဘူးလားမာရဒီဥစ္စာဒီဒီကောင်းနဲ့ရောက်အောင်မာရမရောက်အောင်အဲ့တော့ကဲကျဲ့ဒီဥစ္စာဖွဲ့ရတဲ့နော်ခင်ဗျားတို့ကအမှန်လားမင်းကဆောင်ရခင်ဗျားတို့ကဆောင်ရလက်ဖွဲ့မယ်ဆိုပုံစံအဲ့တော့မလာလဲနဲ့ဘယ်လောက်ကြီးအောင်ဆိုးရဒီဥက္ကတော်လေးမတော်ဘူးလားဘုရားမှန်လို့ဘုရားမှန်ဘုရားတိတ်ကြီးဖြစ်နေတာဟုတ်သဘောပါခန္ဓာပြည့်တရားဓမ္မတို့ဒီခင်ဗျားတို့ချင်းရမယ့်အကိုသာရှင်းမိနိုင်ရှင်းမိရင်ပါလားရှင်းတော့တဏှာလာတယ်တဏှာလာရင်ပါပြည့်ရဩနာတိလာလို့ရှင်ရင်ခမရတို့ဒီကြားလို့ရှင်ရင်ခန္ဓာ၅ပါးသာရကြံလို့ရှင်ရင်ခေါင်းစုကောင်းကြီးပါပဲခန္ဓာ၅ပါးသာရကြံတဲ့ပုဂ္ဂိုလ်ဟာဒီမင်းနဲ့အားပြောစီကာလဘယ်သူဒီခေါင်းနဲ့ဖွဲ့ပါမလဲမျောတာနဲ့အတူတူပဲမကြဘူးအဲဒါလို့ဒကာကြီးတို့မှသိုးရတာဒါရင်ဒါဖြင့်ခင်ရခင်ရကြောင့်ပါလာကြတယ်ခဏလာလို့ဘာဖြစ်တော့ခန္ဓာငါးပါးလာလို့ဘာဖြစ်ရ။အဲဒါဖြင့်ဒကာဓမ္မတို့ဒါခရမပွင့်ဒီလမ်းဖြင့်သွားပါ။ခရမပွင့်ရင်ခရမင်းအားကြောင့်တဏှာတဏှာကြောင့်ခန္ဓာခန္ဓာကြောင့်ဩနာတိ။ခရမပွင့်ဒီလမ်းဖြင့်မသွားတာပဲ။ခရမပွင့်ရင်ခရမပွင့်တာကြောင့်သစ္စာမနာရသေးဒီလမ်းဖြင့်ပဲ။ခရမပွင့်တာကြောင့်သစ္စာမနာရသေးဒီကောင်းတဲ့ဘဝဒါဖြင့်ဒကာကျွေးခေါင်းနဲ့ဥစားမကွဲချင်သေးဘူးလားဟုတ်ကဲ့လားဗျာငါတည်းခေါင်းကြီးလောက်ကြလေကတော့မှားနေတယ်နော်ခေါင်းနဲ့ဥစားကွဲတာကြီးအကောင်းဆုံးပဲရင်းမိဗလားဒါဖြင့်ချင်းရမင်းရကိုချင်းရမင်းရမဖြစ်ရဖြစ်ရလိမ့်မယ်သဘောကျချင်းရမင်းရကိုဒါဖြင့်ဒီကန္နာဆွေကြီးကိုအနိစ္စသဘောဒီကန္နာ၅ပါးကြီးအာရဏ၁၂ပါးကြီးဒီကဲတူတူဆုံးတော့ခန္ဓာ၅ပါးလဲဆိုကြပါစို့နော်လက်ရှိခန္ဓာ၅ပါးကြီးကိုဒကာဓမ္မတို့ဝေဒနာကြိုက်တဲ့လို့ကဝေဒနာဖြစ်တဲ့ရှိဝေဒနာဖြစ်တဲ့ရှိဆိုတော့ဒကာဓမ္မတွေသိတဲ့တိုင်းဒီကြားထဲမှာမက်ပြန်လာတော့မှာမလာဘူးလားဝေဒနာလေးကလုံးဖြစ်တဲ့ရှိလိုက်တော့ဘာလာမလဲမကြံလာတော့ခဏရင်းနှီးရှိတဲ့တဏှာသေးဘူးလားတဏှာသေးတော့တဏှာနောက်ကခန္ဓာရောဒီခန္ဓာမရှိတဲ့နဲ့ခဏကခြေသောကခြေကောင်းဦးနာသေးလေလာအောင်လားဒါကြဖြင့်တရားဓမ္မတို့ခင်ရမင်းရကိုတဲ့အနိစ္စဒုက္ခအနတ္တရောဂဘယကိုရှိရလိမ့်မယ်သဘောကျအဲဒီတော့တရားဓမ္မတို့ဥပဒနာရှိမရှိဘဲနဲ့ဖြင့်ဒီတဏှာမသေးဒီတဏှာမသေးရင်ဒီခန္ဓာသာလေဒီကံကရဩနာစေရင်းနဲ့ကျွတ်တို့ဒီခေါင်းနဲ့ဖွဲ့ခံရတယ်မခံရဘူးလားအမှန်တရားကြောက်ကြောင်းလားဒါရင်ဒါဖြင့်ခင်ရမင်းရကိုပါလို့ရမယ်ဖြစ်ဖြစ်ရှိပါလိမ့်မယ်ဆိုတာသိကြလားဒါရင်ဒါဖြင့်ဖြစ်ဖြစ်ရှိပါလိမ့်မယ်ဆိုတော့ကျွတ်တို့ညံသွမ်းနဲ့ရပါမလားလို့မေးရှိပါတရားတော်မှရင်ကျွတ်တို့ညံသွမ်းတဲ့ဖြင့်ခင်ရမင်းရဖြစ်ဖြစ်ရှိရမယ်ဆိုတော့ပေါ်နိုင်ဖို့မြင်လေရတယ်ခင်ရမင်းရကိုကျွတ်တို့ကဖြစ်ဖြစ်ရှိအောင်မဝေးလို့ဩဘယ်လိုနဲ့ခင်ရမင်းဖြစ်ပါမလဲလိုက်ချာဘယ်လိုနဲ့ခင်ရမင်းဖြစ်ပါမလဲလိုက်ချာမကြပါဘူးလား
ဒါပေမဲ့ခင်ရမယ်ဖြစ်တော့ခင်နဲ့တဏမလာဘူးလားခင်နဲ့တဏလာရင်ခန္ဓာကမလာဘူးလားခန္ဓာကလာလို့ရှိရင်ဒကာဓမ္မတို့ကိုယ်နာစီတွေကနေပါလေပါလေပါအမှန်ရောက်ကြအောင်ကောင်းလားဒါကြောင့်ဒကာဓမ္မတို့ဘုရားပွင့်လာတာဒီဘယ်လိုလာပြောလာလဲဆိုတာဒကာကျွတ်စဉ်းစားပါနော်အဲ့ဒီခင်ရမင်းဟာကွာတဲ့ငါးပြည်ပြည်ချာချာရှင်းပြပါမယ်တဲ့ခင်ရအနာရပြီတဲ့အစင်းလည်းကောင်းပါလေကွာအနာလည်းကောင်းပါလေအရလည်းကောင်းပါလေတို့တော့အစိတ်ပါလေဒီအစင်းလည်းရတာကတော့အနာကအစင်းလည်းရတာလည်းကောင်းပါလေကွာတဲ့တို့တော့မင်းတို့သေစေတတ်တဲ့အစိတ်ပါလေခင်ရမင်းရဲ့ထဲမှာပါပါတဲ့ခင်ရမင်းရဲ့အစင်းလည်းအရပါနဲ့ပြည့်စုံတဲ့အရက်နဲ့တူတူကွာတို့တော့ဒီရက်ဒီကားလို့ဆိုလို့ရှိရင်အစိတ်ပါတဲ့အရက်ဖြစ်နေတော့ကြောင့်မူးယုံနေမဟုတ်ဘူးသေဦးမှာသဘောကြမူးယုံနေမဟုတ်ပါနဲ့အဲခရဒီနာရက်ပြောတာဟေးကံလေးရခီးတယ်ဟေးကံလေးရခီးတယ်မင်းကဆင်းရမယ်ရလေးကိုသွားမခင်နဲ့တော့အဲ့ဒါအစိတ်နဲ့တော့ကြတဲ့အရက်ကြီးသွားမကောင်းနဲ့သွားတော့လို့ရှင်မမသေးတော်မလားမသေးတော်လို့သေးရတယ်မသွားဘူးဘာလို့ကဟောအဲ့ဒါဝိပဿနာရှိခိုင်းတယ်မသေးတော်လို့မလားဘာသေးတော်လို့သေးရလိမ့်မယ်ဆိုတော့ဘာခိုင်းတာလဲအဲ့ဝိပဿနာရှိခိုင်းတာဒီဘုရင့်ရှင်ကလည်းအနတ်တွေဖြစ်ပြီးဒီကရနေတော့ဒကာကျွေနောက်ဘဝတည်းမှာလဲဒီလိုသစ္စာတွေမသိခဲ့တော့သာမန်ရည်ရှင်တော့ဝအမှုသေးခဲ့တာလားနတ်သေးခဲ့တာလားကြောက်ကြရပါလားဒါပြန်ရောက်တဲ့နေရာကျတော့တွေ့ရခြင်းများကိုခင်လိုက်မလားငင်လိုက်မလားလို့မေးရမယ်ဆေးကြ။တော့ဘာလို့အနောက်လက်ဆက်ကမသက်ခဲ့လဲ။ရောက်တဲ့နေရာခင်များတော့ငဝသေးသလားလို့မေးပြန်တော့ဘော။ခင်ကျန်တာမင်းရတယ်လည်းငတ်သေးတော့ဘုရားရှင်ကိုယ်တိုင်ကြီးကဟေးကံပြရရှိတယ်အနာသမားမင်းဟောဒီအရက်တွေတွေ့ပြန်ပြီ။ခင်ရမယ်ဒီပေါ့ဗျာ။ဘာမကောင်းလဲတော့လို့ရှိရင်မင်းဒီကသောရခြင်းကနာဖြစ်နေဖြစ်ပြီကနာခြင်းကနာငါးပါးရကနာငါးပါးရကဦးနာသေးအဲ့ဒါကြောင့်မင်းမကောင်းနဲ့လို့ဘုရားသခင်ကိုရမဲကြီးကဝိပဿနာရှိကြလို့သိချင်ဟောပါဘယ်လိုများဟောလိုက်ပါဝိပဿနာရှိကြလို့သိချင်ဟောတယ်နော်မကောင်းနဲ့กว่าဆိုတာဝိပဿနာရှိကြမသာယာနဲ့กว่าအပြစ်ရှိကြလို့ပြောတယ်မသာယာနဲ့กว่าအပြည့်ရှိကြလို့ပြောတာသိကြဘူးလားသိပါဘူး။ဒါရင်ဒါဖြင့်တရားကျေအပြည့်ရှိလိုက်လို့ရှိရင်တော့ဒီနေရာမှာတဏှာနေရာမှာမက်မလာဘူးကြာ။သိပါဘူး။တဏှာနေရာမှာမက်လာမယ်ဆိုတာသိကြဘူးလားသိပါဘူး။ဒါရင်ဒါဖြင့်တရားဓမ္မတို့ဝိပဿနာရှိနည်းပဲသင်ရကြတော့ဝိပဿနာရှိလိုက်လို့ရှိရင်တဏှာစီတဏှာစီခန္ဓာရောခန္ဓာစီဥနာစီလောင်းတာ။ဒါရင်ဒါဖြင့်ခန္ဓာငါးပါးဝိပဿနာရှိမှသာလင်တဲ့အစိတ်ကိုမတော့ရတဲ့အခြေအနေရောက်ပါလေ။ဒါဖြင့်ဒကာဓမ္မတို့ဝိပဿနာရှုမဲ့ကြံတော့ဒကာဓမ္မတွေသင်ပေးရ။ဘယ်လိုသင်ရပါလဲလို့မေးလို့ရှင်။ဟေးဝိပဿနာဆိုတာမတော့ဖြစ်အောင်လုပ်တာနော်။အရင်နဲ့ရောတာဒီမတော့ဖြစ်အောင်လုပ်တာ။ဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့သံဃာမလည်းစိတ်ရှိတွေလည်းရှိပါလေ။ဝေဒနာလေးတွေရော။အဲစိတ်တွေလည်းရှိတယ်ဝေဒနာလေးတွေလည်းကုန်ရှိပြီးဒကာလာနေတာကိုဒကာဓမ္မတွေရှုစွာဘာလို့အောင်လုံးလို့မေးတော့ဒီနေရာဓမ္မတွေကတော့ယဉ်မိသားဖြစ်နေတဲ့တွေ့ပေါ်ရာကိုအဲဒုက္ခသစ္စာလေးတွေပါလားလို့ရှိပါတယ်။ရရတဲ့နေရာဘာသစ္စာရှိ။နာနာတဲ့နေရာဘာသစ္စာ။ကောင်းကောင်းတဲ့နေရာ။အကုန်ဝိပရိနာမလက္ခဏာဒုက္ခသစ္စာနဲ့ယူသွား။အဲတော့ဝေဒနာလာတဲ့ဒုက္ခသစ္စာစိတ်လာတဲ့ဒုက္ခသစ္စာလာခြင်းဟာလာဖို့ဗျာ။လာခြင်းဟာလာသစ္စာဓမ္မတွေအကုန်ဝင်သွားတာပဲ။ဒီသစ္စာဆိုတဲ့ဓမ္မနုပဒနာရဲ့အကုန်ဝင်သွားတဲ့အတွက်ဝေဒနာလာလဲဖြစ်ဖြစ်ရှိသိတာလဲရုပ်ကလေးတွေကပြန်အဲ့တော့ဟိုးတဲ့ဖြစ်ဖြစ်ရှိဆိုတာတခြားမဟုတ်ပါဘူးဒီအရဟံမတို့ဘုန်းကြီးရှင်းပြီးပြောကြတာကကိုယ်ကလည်းဒီအရဟံမတို့ဖောက်ပြန်တာဆန့်တာလဲကိုယ်ကလည်းရောဖောက်ပြန်ရတယ်ဘုရားကကိုယ်ရဲ့ယမတန်နဲ့ဆန့်မြင်တာဒီကားရှင်ကိုယ်ရဲ့ခါမှာအဲဒကာဓမ္မတို့မကွေးကျင်တဲ့သဘောရှိတယ်ပေါ့မကွေးကျင်တဲ့ဝေဒနာပေါ်ဦးလားအဲမကွေးကျင်တဲ့ဝေဒနာပေါ်တာဒီဒုက္ခသစ္စာသဘောကျကွေးလိုက်ပြန်တော့လေတဲ့ကွေးတဲ့ဝေဒနာပေါ်ဦးလားအဲဒါပြန်မကွေးကျင်တာလေဆန့်တာလေဆန့်ဝေဒနာပေါ်တယ်ကွေးတာလေ
ကိုယ်ဝေဒနာလဲဒုက္ခသစ္စာသောဝေဒနာလဲဒါပြန်ဒကာဓမ္မတို့သံဃာအဘယ်ပြရဘူးပြောင်းပြောင်းဘယ်သစ္စာတွေပါလဲဘယ်စိတ်ပေါ်ပေါ်ဘယ်ဝေဒနာပေါ်ပေါ်ဒုက္ခသစ္စာယူပဲဆိုတာသိကြလားဒါပြန်ဒကာဓမ္မတို့ဒီခန္ဓာကြီးကအမြဲတမ်းဘောဓတော်တစ်လုံးနဲ့ရှိပါလားဟုတ်ပါဘူးဟောယောဂကြီးပါလားကိုယ်ပြန်လဲအဲကိုယ်နေရာကနေဆန့်ညံတဲ့ယောဂတော်ဆိုတာဟုတ်သားလဲဆန့်ညံနေကိုယ်ပြန်ညံတော့အဲခိုင်းနေရာနေတွေ့ညံတော့ယောဂတော်ဆိုတာဟုတ်သားပဲယောဂကြီးဖြစ်ဖြစ်နေတာပဲသဘောကျဒါပြနေရာဓမ္မတို့ဒီယောဂဟူလေးပါသစ္စာလုံးအဲယောဂတော်နဲ့ရည်တဲ့နေပါတဲ့ဒါပြနေရာဓမ္မတို့ခန္ဓာကိုယ်ပြောင်းတိုင်းဆွဲတိုင်းရှူတိုင်းဆိုက်တိုင်းစိတ်တွေပေါ်တိုင်းပေါ်တိုင်းဝေဒနာတွေပေါ်တိုင်းပေါ်တိုင်းဘာဖြစ်ကြတာလဲမေးရင်မနဲ့ပြေပါမယ်ဒုက္ခသစ္စာလေးပဲဒုက္ခသစ္စာဆိုတာဒုက္ခသစ္စာဆိုတာယောဂလေးပဲဒုက္ခသစ္စာဆိုတာဘာပါလဲယောဂလေးပဲဆိုတာသိကြပါလားအဲ့တော့ဝေဒနာလေးပါအကွေရောနာရံတော့ဆန့်ရံတော့အဲဆိုင်ရံတော့ဆန့်ရံတော့အဲဆန့်ရံတယ်ဆန့်ရံယောဂဘောကြခါတဲ့ယောဂလည်းဒီနေရာလည်းယောဂဖြစ်ပြီးယောဂလည်းဖြစ်ပြက်အလုံးစုံဖြစ်ပြက်မှာသဗ္ဗေသင်္ခါရဒုက္ခလို့မလားဘူးအဲဒီသဗ္ဗေသင်္ခါရဒုက္ခကြောင့်ခရကဟေးဒါဒီအောင်တို့ခန္ဓာကိုယ်ကြီးကိုရောဂါလေးရှိလိုက်သွားမှဆိုတော့သောက်ပြစ်ခြင်းပြသေးရဲ့အရင်ကယောဂလည်းလို့ယောဂဖြစ်နေတယ်ဆိုတော့သောက်ပြစ်သေးရဲ့အဲမသောက်ပြစ်လို့ရှိရင်ဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဒီကားလို့ရှင်ဖြင့်မသောက်ပြေတော့တဏှာလာပြီတဏှာမလာလို့ရှိရင်နောက်ခံတာကနောက်ခံတာမလာဘဲနဲ့ဥနာကြီးပါပါဟောတာကအသေးရုပ်ပါလားဘယ်လိုဆိုကြဒကာဓမ္မတို့ယောဂလို့ရှိရင်ဘာဖြစ်ပါလိမ့်နော်အကြောင်းဒီခန္ဓာ၅ပါးကြီးကိုဒကာကျွယ်ဦးဖြစ်ပြက်ကစိတ်တကြီးစိတ်တကြီးကဒုက္ခသစ္စာကြီးမှတ်ပါစိတ်ဒုက္ခပြဒုက္ခကြီးလည်းမဟုတ်လားစိတ်ဓာတ်ရဲ့ပါသိစ္စာအဲပြဒါလည်းဒုက္ခဘောဥပ္ပိသမန္နာဥပ္ပိသိဒုက္ခတိဥစ္စာမန္နာနိယုတိခင်ဗျားတို့သာသာလည်းမဒုက္ခပြဒါရဲ့ဒုက္ခရှုပ်တာရဲ့ဓမ္မတော်ဘာမှမရှိဘူးဆိုတော့သိကြပါလားဒါပြန်ခန္ဓာကိုယ်ထဲမှာတခါလဲထိုင်ကြည့်ပြီးစောင့်ကြည့်ဘယ်နေရာကဒုက္ခပေါ်လာတယ်ဘယ်နေရာကတရားဓိပေါ်လာတယ်ကြည့်တယ်ဘုရားရာဇဝတိနေရာကလည်းဘုရားကအိုက်လို့ဒီနေရာကတောက်လို့ဘုရားကတင်းလို့လာလို့ရှင်ဒါယောဂတွေပဲယောဂတွေပဲယောဂဒုက္ခသစ္စာတွေပဲယောဂတွေပဲယောဂတွေပဲလို့မဲ့ကျင်၅ပါးနဲ့ရှုပြီရှုလိုက်တဲ့အခါကျတော့ယောဂကဒုက္ခသစ္စာရှုတာကမဲ့ကသစ္စာသိတာကအဲဥပခန္ဓာနဲ့ကွာဇာတိကရာမရမရတာကအဲဒီလိုသစ္စာဆိုင်အောင်ရှုသွားပြန်တော့လေဒဂရမတို့သံဃာစကံပတ်တယ်ဆိုတာမပေါ်လာသေးဘူးလားသံဃာစကံကသံဃာစကံကဆိုတာဒဂါပြစ်ဘာပါလဲလို့ဆိုရောလာလို့ရှိနေမှာသတ်ပြီသံဃာစကံကဆိုတာဘာပါလဲဒါပြန်ခန္ဓာကိုယ်ထဲမှာလဲတဲ့ဘယ်ရှင်ဆိုရောဂတော်ဆိုတဲ့အဲဘာလို့ပေါ်လာလဲယောဂထတာကြီးမှာစာရဏလေးပေါ်လာရင်အဲဒါတော့ယောဂတော်လို့ရှိလိုက်အိတ်ရှင်ရဲ့စိတ်လေးပေါ်လာရင်အိတ်ရှင်ရဲ့ယောဂထလာတာပဲ။သွားကျင်တဲ့ဝေဒနာ၊သွားကျင်တဲ့သဘောလေးပေါ်လာရင်ရော။ထိုင်ကျင်တဲ့သဘောလေးပေါ်လာရင်။ဝေးကျင်တဲ့သဘောလေးပေါ်လာရင်။အဲ့ဒီပေါ်တဲ့သဘောလေးစိတ်တွေကြီးလျှောက်ပြီ။သဘောလေးလျှောက်ပြီးရုပ်တွေရှိမနေနဲ့။စိတ်ကလေးတွေပေါ်လာတဲ့သဘောစိတ်ကလေးတွေကြီးလျှောက်ပြီ။အဲ့ဒီကတော့လျှောက်ရှိတဲ့အခါကျတော့ယောဂကပါသစ္စာ။အဲယောဂရှိမှသိတာမဂ္ဂသစ္စာရတဲ့အခါကျတော့မဲ့ဒီကိလေသာသတ်မသတ်။ဒါပြန်ခေါင်းကအရက်နဲ့အသိနဲ့ရောထားတဲ့အရက်တောင်းနေရဲ့။မတောင်းပြီးတော့ကနာရမချုပ်တာ။ကနာချုပ်တော့ခန္ဓာရတာ။ခန္ဓာချုပ်တော့ဇာတိကရာမနာရ။အဲ့ဒါမတောင်းတဲ့ပုဂ္ဂိုလ်မှာတော့ဖြင့်သစ္စာသိလို့မတောင်းတဲ့ပုဂ္ဂိုလ်မှာဖြင့်ဒကာရမတို့တန်မြာစခန်းကပါလေ။ဒကာကျော်ပါပါလေ။ပေါက်တဲ့ပုဂ္ဂိုလ်ကြတော့သံဃာစကံသဗ္ဗနာသဘောပါကြဒါပြန်ဃာရမတို့ဝိပဿနာရှုနေကြချင်းရှင်းသွားခင်ဗျားတို့အိမ်ရောက်လို့ချင်းထိုင်လိုက်ကြပါထိုင်လိုက်ကြထိုင်နေပြီကတော့အာနာပါနလှုပ်ခြင်းတဲ့ပုဂ္ဂိုလ်ကလှုပ်တာပေါ့လေဟောမလှုပ်ခြင်းမူရာပြီးတော့အာနာပါနကိုရှင်းဥ်တော့မူကိုမတင်ခြင်းဘူး
မူကမကြဲကျင်တော့အာနာပါနာမမပဲနဲ့ဒါကြတဲ့ခန္ဓာကိုယ်စောင့်ကြည့်တပည့်ကဘာလို့ရမလဲခန္ဓာကိုယ်စောင့်ကြည့်နေပါတပည့်ခန္ဓာကိုယ်စောင့်ကြည့်နေပါဆိုတာလဲသိရတာပညာလားကြားရသည်ကောင်းကောင်းဟမ်းတယ်ဆိုတော့ပြေးလိုက်ကလားစောင့်ဟမ်းမလားအေးရတတိဒီဒီကောင်းနာမလို့သိရတာပညာလားပါလေကဲဒါဖြင့်အနာဘာနာမလုပ်ရှင်ပါဘူးဗျာဒီတော့အနာဘာနာလုပ်ခဲ့ရတယ်ကြာပါပြီမလုပ်ပါဘူးဆိုလို့ရှိရင်ဖြင့်ဒီနေ့ဤတစ်မျိုးပဲဒကာဓမ္မတွေပြလိုက်ပြီစောင့်နေဒကာမမလေးရှူပြီးဒကာလည်းရှူကြလည်းမသိမဆိုင်နဲ့ဆိုင်ကြလည်းခင်းမဆိုင်ပဲနဲ့စောင့်နေစောင့်နေတဲ့အခါကျတော့ခန္ဓာကိုယ်ကကိုယ်နည်းကနာသလိုမလားဘူးဆိုင်နာတဲ့တရားကြီးယောဂတော့ရှိလာတယ်ကိုယ်နည်းကလည်းအောက်နေလို့လာရင်ရောယောဂတော့ရှိတယ်တော်ကြဘုရားအစတ်တော်လိုလာရင်ယောဂပြောလို့ရှိနေပါတယ်စိတ်ကူးလေးတစ်ပြောပေါ်လာရင်ယောဂကျိုးပြီးရှိပင်တော့အဲ့ဒီလေတို့နေရာတိုင်းကောင်းကြည့်တဲ့အခါကျတော့ဒကာလေးညာဓမ္မတွေဒီယောဂတွေအပြည့်မလားဘူးကြာတော့ဒီလိုကိုအသွားချရရမရှိအောင်ပဲဖြတ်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 နဲ့နာလည်းမဟုတ်ဘူးကျင်လည်းမဟုတ်ဘူးဒီဘက်ပေါ်မှာကိုခန္ဓာကြီးရှားရက်ကမလာဘူးလားနားလို့ရှိရင်ဟောတော့ယောဂတော့ဆိုတယ်ကယောဂတွေအခုလုံးဖြစ်နေပါဘောလားလို့မသိနိုင်ဘူးလားအဲ့ဒါယောဂတော့ယောဂတော့နဲ့သာရှုနေရောယောဂယောဂတွေပါလားယောဂတွေပါလားယောဂဒုက္ခသစ္စာတွေပါလားယောဂဒုက္ခသစ္စာတွေပါလားရှုပေးပါဘယ်လိုရှုပေးရမလဲဒါကစောင့်ရှုတဲ့နည်းတော့ဒါကစောင့်ရှုတဲ့နည်းတဲ့ဒါကဒဂရမတွေကပဲနှီးပါလေစောင့်ကြည့်ရင်ကြားများလို့သားကောင်စောင့်ဟန်းနေနေကြားများလို့သားကောင်စောင့်ဟန်းနေနေဆိုတာသိကြပါဘူးအဲ့ဒီကဲစောင့်ပြီးကြတော့ဖမ်းတော့ခဏရနာဒီမြားကိုက်ဒီမြားကဲဟိုစိတ်ကလေးပေါ်လာဟိုမိုက်ခြင်းတဲ့စိတ်ကလေးကူမအစ်စ်ပေါ်လာအစ်စ်ပေါ်လာဟူလေးစောင့်ဟန်းအစ်စ်ပေါ်လာဟူလေးအဲစောင့်နေတာကပတိဝရိယသမารီဖန်တာကသမာဓိကသမာသင်္ကပ္ပဉာဏ်ကဖန်တယ်။အဲ့ဒီသမာဓိနဲ့စောင့်ပြီးဉာဏ်နဲ့ဖန်ပြီ။သဘောကျလား။ဘာနဲ့စောင့်ဘာနဲ့ဖန်ပါလဲ။လောက်ကြည့်ဒီနည်းကလောက်ကြည့်ဒီနည်းဖြစ်ပြီမယ်။သမာဓိကစောင့်သမာဓိဉာဏ်ကအဲ့ဒီစောင့်ဖန်ပါ။သဘောကျလဲ။လည်းလို့ရမယ်။စောင့်ပါကိုယ်ကြီးကိုရှင်နေတိုင်းရှင်ဆင်းနေတိုင်းဆိုင်ပြီးခန္ဓာကိုယ်ထဲမှာအထူးပေါ်လာတာဟူသေးကိုလက်မလို့ရှင်နေဝေဒနာပေါ်လာလက်မလို့ရှင်နေနော်အဲဖောက်ပြန်လာပြီးပေါ်လာတိုင်းပေါ်လာတိုင်းလက်မလို့ရှင်တော့တခါသိရတာဘာလို့လဲရှိပါလဲစောက်ဖန်းနေနေဆိုတော့ဩဒါပြန်စောက်ဖန်းတော့ဒီကဲဖောက်ပြန်လာပါလဲစောက်နေတာဟုတ်အဲတော့စောက်နေတော့ဖန်းလို့အဖန်းခံရတာကဒီယောဂဖန်းနေရပညာသဘောကြဒါဖြင့်ယောဂကိုပညာနဲ့ကုနေတာယောဂကိုယောဂပညာနဲ့ကုနေတော့နောက်ယောဂတိုးတယ်လို့လာခဲ့တယ်အဲနောက်သဏ္ဍာမလာတာယောဂမတိုးတာသဏ္ဍာမလာရင်ခန္ဓာဟုတ်လာခဲ့သဏ္ဍာမလာလို့ချင်းယောဂခဲကြီးကိုမပြောက်သေးဘူးခန္ဓာကြီးမှာဇာတိကရမဏဇေယဗျာတိမဏလာမှာကိုရအခုလာရရှိသေးတို့ဒီစောင့်ဟန်နေတာဘာလို့ကြောက်လို့ပါလဲလို့ဆိုစောင့်တာကသမာဓိဖန်တာကပညာစောင့်တာကဖန်တာကဒါပြန်အဲ့ဒါသူတို့ကအဲယုဂတံကြနေသမာဓိနဲ့ပညာတွဲလွတ်တာပါလားယောဂရှိတဲ့ရှင်ကိုသဘောကျလားယောဂရှိတဲ့ရှင်ကိုတွဲလွတ်တာတော့သဘောပါဒါပြန်ဘုရားဓမ္မတွေဒီနေ့ဘာလို့ကြောက်ပါပါလဲသောင်းတာကပါပါလေဖန်းတာကအဲသမာဓိကလည်းသောင်းဖို့ပဲတတ်နိုင်ရဲ့မဖန်းတော့မဖန်းနိုင်ဘူးဉာဏ်ကမှအိစ္ဆဒုက္ခအနတ္တကိုမြင်အောင်ဖန်းတယ်ယောဂမြင်အောင်ဖန်းနိုင်တာရဲ့တော်လေးတွေကယောဂမြင်အောင်ဖန်းနိုင်တာကလည်းဉာဏ်သမာဓိနဲ့သမာသင်္ကပ္ပကမြင်အောင်ဖန်းတယ်ဒါဖြင့်သောင်းဖန်းတဲ့အလုပ်ကတကယ်ကျွေးလုံးကြည့်တာသိသိချာချာမင်းနဲ့အလုပ်ခိုက်ဆိုတာသဘောကျဒါဖြင့်အနာကြိုရမှာစောင့်ပြီးဒီကရဏီတော့လာရင်တော့မလွတ်ကြမ်းဖမ်း
သဘောကျဒါကြောင့်ဝေဒနာတွေကခုနရရသလိုခုနရကနာသလိုလာလိမ့်မယ်ဗျာအဲ့ဒါကလည်းတော့ဘယ်နှလုံးလဲကောင်းတာကဘာလဲဖန်းတာကအဲကောင်းပါမကောင်းလို့ရှင်ပြန်ဖန်းဆိုတာမဖြစ်နိုင်ဘူးဒါပြင်ဥပဒနာလို့ဆိုတာဘာလို့ပါလဲလုံးမေးတဲ့အခါကောင်းဖန်းတဲ့အလုံးဝေဒနာလည်းဖြစ်တဲ့ဝေဒနာလာလာစိတ်လာလာလာခြင်းလာလာယောဂဘုရားဖြစ်နေတာကောင်းဖန်းအာဒါယောဂလေးတွေပဲဆိုပြီးယောဂလေးတော့သိအောင်လုပ်နေတယ်သိအောင်လုပ်တော့ဒကာဓမ္မတို့သိအောင်လုပ်တယ်ဆိုတဲ့သဘောတည်းကားလို့ရှင်ဖြစ်တဲ့မိတာပဲသိအောင်လုပ်ကြပြီဖြစ်တဲ့မိတာပဲဆိုတဲ့သဘောကြဒါဖြင့်ဖြစ်တဲ့ကအိဋ္ဌာမိတာကဖြစ်တဲ့ကသိတာကကဲဒါဖြင့်ဒကာဓမ္မတို့ဖြစ်ပြတဲ့များသင်္ခါရဒုက္ခသစ္စာမှာအင်းဖြစ်ပြတဲ့များဟာသင်္ခါရတရားတွေဘာသစ္စာလဲသဘောကျဖြစ်ပြတဲ့များဖြစ်ပြတဲ့များသင်္ခါရဒုက္ခသစ္စာမှာဒါပြခင်ဗျားတို့ဒါယောဂဆိုတာဒုက္ခသစ္စာကိုဆိုပါလေဖြစ်ပြတဲ့များသင်္ခါရဒုက္ခသစ္စာမှာသဘောကျကဲဆိုသားမှာဘယ်နဲ့ဒီကြောင်ဒီဖြစ်ပြည်သင်္ခါရဒုက္ခသစ္စာဩဒါဒုက္ခမင်းနေတာပါလားဖြစ်ပြည်သင်္ခါရသင်္ခါရတွေပါပါလိမ့်အဲမင်းနေတာကမက်တာပဲဖြစ်ပြည်သင်္ခါရသင်္ခါရကဒုက္ခသစ္စာမင်းနေတာကအဲဘယ်လိုလဲဘယ်နဲ့ရှင်းနေတော့ဖြစ်ပြည်မှုကငါကောင်ရှင်ရှင်းမယ်မှုတွေရအရင်ကဖြစ်ပြနေတာကငါသိနေတာအဲ့ဒါကြတော့မှုတွေရသစ္စာဖြစ်နေဒိဋ္ဌိဒိဋ္ဌိမှုတွေရဖြစ်ဖြစ်ပြမှုပင်ငါကောင်ထင်ရှင်းမြင်မှုတွေဟာဖြစ်ပြမှုပင်ဖြစ်ပြမှုကိုငါကောင်ထင်ရှင်းမြင်မှုတွေဟာဖြစ်ပြမှုပင်ငါကောင်ထင်သဘောကျဖြစ်တဲ့တွေကိုငါပဲသူပဲရှင်းနေသမှုရသစ္စာဖြစ်ပြကွာရင်းမိကြဖြစ်ပြကိုငါထင်နေသဘောကျဒါပြင်းတွေဟာဘုရားဓမ္မတော့ယုံနာအာလုံးချုပ်ပြက်သုံးချုပ်ဆုံးနိဗ္ဗာန်မှာဖြစ်တဲ့သမားရေယုံနာတရားအကုန်ချုပ်သွားလိုက်ခြင်းအဲ့ဒါနိဗ္ဗာန်ဝင်ရဲ့လို့မှတ်ရတယ်။သဘောကျ။အဲ့ဒါဟုတ်ပဲ။ဖြစ်တဲ့သမားရေကိုခင်ဗျားတို့ဆုံဆုံးအောင်ရှုနိုင်ကြလို့ခြင်းချင်းဒါနိဗ္ဗာန်ပါပဲ။ယောဂကုံမြင်တဲ့ဆိုကြောင်။ဒါယောဂကုံကခန္ဓာကျန်ရတဲ့သဘောပါကြ။ဒါဖြင့်ဒကာဓမ္မတို့ဒီဥစ္စာဖြစ်တဲ့သမားသင်္ခါရဒုက္ခသစ္စာကြီးရှုပြီးအော်ဖြစ်ပြလို့ရှုပြပါဒီရံနေပြီးခါတော့ရှုပါများပြီးလာတဲ့ခါကျတော့ဖြစ်တဲ့ဆိုတာကြားလာအောင်နေနေတယ်ကိုယ်ခန္ဓာကိုယ်ကြီးဇာတိကရမရဏလောင်ပြီးသေဘောဝင်နေတာဒီကိုယ်ကြီးနေရတာပါလားလို့ဆိုပြီးမုန်းလာတယ်လို့ကိုယ်သေးပဲကိုယ်ကြီးရတော့ဘယ်နေကိုယ်သေးပဲကိုယ်ကြီးရအဲမုန်းတဲ့ခါကျတော့နေရင်နိုင်ရင်တက်လာတယ်အရင်ဖြစ်ပြတဲ့လုံကယထာဘုရားညာကိုယ်သေးတာကြီးကိုမြင်တော့မုန်းလာတဲ့ဟာမိဗိညာဏ်ညာတက်လာတယ်ဆိုတာသဘောကျအဲ့ဒီမိဗိညာဏ်ညာတက်လာလို့မချော့လိုက်ပါနဲ့စောင့်နေလို့ကိုမချော့နိုင်အဲပေါ်လာပြီပေါ်လာတာကိုသာညင်းဝင်နေပေါ်လာတာကိုပေါ်လေရောတာကိုသာညင်းဝင်နေပါပေါ်လေရောတာကိုသာညင်းဝင်နေပါလို့ဆရာဘုန်းကြီးကမှားလိုက်မှားလိုက်တဲ့တိုင်းဒီဟာဓမ္မတွေကကြိုးစားလို့ရှင်းပြန်နောက်ဆက်ပြီးကြတာဩရှင်းတော့တော့သူများသေးတာကကိုမြင်မှုတယ်သူများသေးလို့ကိုယ်ဒုက္ခပဲသိကောင်းသူများသေးတဲ့ဒုက္ခကမြင်မှုတယ်ကိုသေးတဲ့ဒုက္ခမြင်မှုရတယ်အဲအခုတော့ပြန်ရကဓမ္မလို့သူများသေးတဲ့ဒုက္ခကကိုသေးတဲ့ဒုက္ခကြီးမြင်ရတာအဲမဟုတ်ရတာနေသေးတဲ့ခါကဒုက္ခကိုပိုက်ချပါအဲသူများသေးတဲ့ဒုက္ခကကိုသေးတဲ့ဒုက္ခကကိုသေးတဲ့ဒုက္ခကိုမြင်ရတဲ့အခါကျတော့ရှင်းပြန်ငါကတော့လူ့ဘဝဆူတောင်းနေတာဒီအဲအသက်တည်းအသက်ရကျော်ရှည်ပြီးဒီကလာနေရမှာတော့အောင်းနေတယ်ခုတော့ပြန်ခဏခဏသေးတယ်လူ့ဘဝပါလားဆိုတာပေါ်တယ်ဘယ်လိုပေါ်လာလဲခဏခဏသေးတယ်လူ့ဘဝဆိုတာပေါ်လာတဲ့ခါကျတော့အသေးဒုက္ခကိစ္စအဲဒီလိုရှိတဲ့ဒုက္ခရှိတယ်ဒုက္ခဟာပညာပဲဆိုတာဘာသဘောကျပြီးတဲ့လုံးတဲ့ဒုက္ခရောအသေးဒုက္ခလည်းရှိတာတကယ်သိရှိသေးရဲ့ဒါပြန်အသေးကဒုက္ခသစ္စာလို့လည်းပိုင်းခြားလိုက်တော့ဖြတ်ဆိုဒီကခန္ဓာ၅ပါးအကုန်ပြောက်
ခန္ဓာ၅ပါးကိုယောက်သွားတဲ့အခါကျတော့ဒုက္ခတွေယောက်သွားတယ်ဓမ္မတို့ဘာတွေယောက်သွားလဲအဲဒုက္ခတွေယောက်တာကနိရောဓယောက်တာဒုက္ခယောက်တာကနိရောဓအဲနိဗ္ဗာန်ပေါ်တာပေါ့ဗျာအဲဒုက္ခကြောင့်မှန်သိတာကမဂ္ဂသစ္စာအဖြစ်ပေါ်တာမဂ္ဂဖြစ်ပါအရင်၅ပါးဖြစ်ပါရဲ့ဒီလောက်မဂ္ဂ၃ပါးတို့လားဒီပန်းဖြစ်တယ်ဦးလားဒီကဒေသိဝိသိကိစ္စသီလပရပရမာသဆိုတဲ့ပေဆုံးတရားတွေကိုရှိသေးရဲ့ပေဆုံးတရားမှမရှိဘဲနဲ့ပေရားခေတွေပေါ်ပါဦးလားဒါပြပေဆုံးတရားထုတ်တာကသမှုတရားထုတ်တာပေရားခေမပေါ်တာကအနုပါတိဒေသနိဗ္ဗာန်ဒီဘက်ကထုတ်တာကခန္ဓာရှိရတဲ့မြင်ရသောကြောင့်ပေါ့ပါတိဒေသနိဗ္ဗာန်ဒီဘက်ကပေမခန္ဓာတွေထုတ်ငင်းပြီးတကလားမလာတာကအနုပါတိဒေသနိဗ္ဗာန်ဒါကြောင့်ကြောင့်ဒီဒီကလာညံသုံးရက်နဲ့တက်လို့ရှိရင်မဲမရမရှိပါဘူးသဘောပါကြဒါရင်ဒီရင်တော်ကြ